ဖြစ်လို့ရဲ့ဆိုတော့ခေတ္တဖြာရှင်နဲ့အမတမ်းမပျော်ရွှင်နေမှာအမှန်ဖြစ်တယ်သူရဲ့ဒေသနာတော့သူရဲ့နှုတ်တော်အတွက်စကားကိုရင်ဝယ်ပိုက်ပြီးဘဝအသက်ရှင်ဖို့အတွက်ခေတ္တဖြာရှင်အမှန်တကယ်ပီတိဖြစ်နေမှာယုံကြည်တယ်ဒီလိုမျိုးခန္ဓာလေးဖြစ်ပါအောင်လို့ခြေဆုတော်ပေးတဲ့ဘုရားကိုလည်းခြေဆုတင်တဲ့ခုနဒီမှာနော်ဘုရားကချီးမွမ်းပေးတဲ့ညီရနာလာပြီးတခြင်းဆုပေးတယ်ဒီမှာ
ဲ့ရှိတယ်ဘယ်လောက်သွားလာနေလဲဆိုတဲ့အရာလေးကိုဘာဖြစ်ချင်လဲကျွန်တော်ဝေမျှခြင်းနဲ့ဟောပြပေးခြင်းတာဖြစ်တယ်ကျွန်တော်တို့ရဟန်းတွေကဟောပြောတဲ့ခါမျိုးမှာဟောပြောခြင်းနဲ့စတဲ့ခါမျိုးမှာ The Lord be with you ဆိုတော့ဘုရားသခင်ဒီတင်လို့နဲ့တူဘာဖြစ်ပါလဲရှိပါစေလို့ပြောတယ်ခမတော်ဘာပြန်ပြောလဲဟောနေနေရှိပါစေဘုရားသခင်ဒီတင်လို့နဲ့တူရှိပါစေလို့ပြော The Lord be with you ရှိပါ be ခမတော်နဲ့တူရှိပါစေလို့ပြောတဲ့ခါမျိုးမှာရဟန်းအဂတ်စီယာ No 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 The Lord be with you လို့မပြောနဲ့တဲ့ The Lord is with you တဲ့ဘုရားသခင်ကမင်းတို့နဲ့အတူရှိတယ် The Lord be လေလားမလုံးနဲ့ဘီဆိုတာရှိချင်မှရှိမှပြည့်ချင်မှပြည့်မှ The Lord is with me with you ခုနကကြားလို့နှုတ်တော်တဲ့စကားတွေမှာခုနကဘုန်းတော်ကြီးကနေတုံပြသွားတဲ့ခါမျိုးမှာ The Lord is with you The Lord is with us နော်အဲ့လိုမျိုးပုံစံမျိုးနဲ့ဘဝကိုနေတိုင်းအသက်ရှင်ဖို့တည်းပြောပြပေးတာပြအဲ့တော့ဒီကနေ့ဘဝမှာဒီနှုတ်တော်တဲ့စကားတွေဘယ်လိုပြောနေရတော့ The Lord is with us သူရဲ့နှုတ်တော်တဲ့စကားအဖြစ်ကျွန်တော်တို့ကိုဖျားရှံနေမှာပြောပြပေးနေတာဖြစ်တယ်သူရဲ့နှုတ်တော်တဲ့အတိုင်းနဲ့အသက်ရှင်ဖို့တည်းပြောပြပေးနေတာဖြစ်တယ်ဒါမို့ကျွန်တော်ဘလို့အသက်ရှင်ရမလဲဘလို့နေထိုင်ကြမလဲဒီမှာနော်အဲဂျူးပါစတာတယောက်ရှိတယ်ဂျူးပါစတာတယောက်ကရုရှားမှာသွားတာရုရှားနိုင်ငံကိုသွားတယ်ဂျူးပါစတာတယောက်ကဘာဖြစ်လို့လဲဆိုတော့သူ့တူမရဲ့မင်္ဂလာဆောင်ရှိလို့ရုရှားမှာအသူမင်္ဂလာသူ့တူမရဲ့မင်္ဂလာဆောင်ရှိလို့ရုရှားမှာသွားတဲ့ခါမျိုးမှာပါစတာသူဘယ်သွားတော့ဘာလို့လဲတမချန်းစာကိုကင်သွားတယ်အဲ့မှာမင်္ဂလာအခမ်းအနားတွေဟိုနာဒီနာသွားတဲ့ခါမျိုးမှာတမချန်းစာအငဲပဲပါသွားတယ်အဲ့ခါမျိုးမှာရုရှားဘော်ဒီဂါဒ်ရှိတယ်နော်အသူတို့မှာတိုင်းပြည်လည်းတိတ်ပြီးတော့ဒီမျိုးဒီမိုကရေစီနိုင်ငံမဟုတ်တဲ့ကြောင့်မလို့အသနာတွေပါလေဟိုနေရာမှာဒီနေရာမှာစောင့်တဲ့ခါမျိုးမှာလူထူးဆန်းလည်းဖြစ်နေတာသူတို့ရဲ့အသားရောင်လည်းမတူလဲသူကတမချန်းစာကပြီးဟိုသွားလိုက်ဒီသွားလိုက်ဆိုတော့တကယ်မှဘော်ဒီဂါဒ်ကနေမေးတာ stop ဟာလေ stopWho are you? Me and Badu Lele. What are you doing here? Me di ma? Ma lo ngi lo pasta yan bo cha la. Oh my god. Tu mo pyan pyo lo mo ba pyo le. Pyan pyo lo mo ba pyo le. Stop. Stop. Who are you? What are you doing here? Me la sa blao ya lo. Me la sa blao ya lo.ဟိုရရှောင်းဝေတလောက်ရတယ်လို့ပြောတာငါအဲ့ပတ်စံနဲ့နှက်စပေးမယ်ငါ့ကိုတွေ့တာအဲ့မေဘုံသုံးခုမေးပေးပါငါ့ကိုတွေ့တာအဲ့မေဘုံသုံးခုပါဖြစ်ပါလေမေးပေးပါဘာဖြစ်လို့ stop ကြည့်ကြည့်ရှင်းနော်ရလာကလာရပ်ဖို့ချိန်တန်းနေပြီလား please stop ရပ်တော့နော်
ရပ်ဖို့အချိန်တန်နေပြီနော် Who are you မင်းဘယ်သူလဲ Who are you ကျမဆိုရင်ဆိုလာမလို့တဲ့ကျွန်တော်နာမည်မေးနေတာမဟုတ်ဘူးခဏမတူလဲလို့မေးနေတာကျမအဖေဘူးတဲ့ခဏကျွန်တော်အဖေမေးနေတာမဟုတ်ဘူးခဏမတူလဲလို့မေးနေတာ Who are youWho are you? Who are you? မဖြစ်ချင်ကြဘူး။ဒါကြောင့်မို့ကို့အကြောင်းမသူသိတော့ခေါင်းအောင်မဲသိတယ်။စဉ်းစားပြီးအိတ်တာဟုတ်နော်။စဉ်းစားပြီးအဲ့တော့ခေါင်းအောင်ကိုနေဘူးလက်ထုတ်ပြီးဒုံးနဲ့ရိုက်အောင်ဖွက်လာ။ Who are you? ချစ်ပြီးခမရနာမည်ခမရအမေဖေရဲ့ခမရငယ်နာမည်နောက်မှာအများကြီးကြံသေးတယ်။ Who are you? What are you doing here? မဘာလဲလို့လားဘာလို့လာလို့ဘာလို့လာလို့လို့ဟေးဘာလို့ညာလို့နှုတ်ကပတ်တော်နဲ့ဘဝကိုလာတီဆောက်တာနှုတ်ကပတ်တော်နဲ့ဘဝကိုလာတီဆောက်တာတော့ကျွန်တော်တို့နှုတ်ကပတ်တော်နဲ့ဘဝကိုလာအသက်ရှင်ချစ်ပြည့်နဲ့နဲ့ချွတ်ချွတ်နဲ့သုံးသပ်ကြည့် Who are you? What are you doing here? Please stop. ရတ်တော့အကုန်ရတ်တော့ The Lord is with me. No be မဟုတ်ဘူးဖျားတကယ်ငါနဲ့အတူရှိတယ်ငါကဖျားနဲ့အတူရှိလားဖျားတကယ်ငါဘိမှန်တော်ဖြစ်တယ်ငါဖျားတကယ်ဘိမှန်တော်ဖြစ်တယ် तू ငါနဲ့ကိတ်အောင်လားပြန်လဲမေးဖို့အတွက်လိုအပ်တယ်အဲ့တော့19ရာစုမှာတော့ဒီအမေရိကန်မှာတရားဟောမှာထင်ပေါ်ကျော်ကြားတဲ့တရားဟောဆရာကြီးပီတာကတ်ရိုက်ဆိုရှိငါ19ရာစုမှာတရားဟောအင်မတန်မှအဲထင်ပေါ်ကျော်ကြားတဲ့ပီတာကတ်ရိုက် तू တရားဟောလို့ချင်းတဲ့ပဲသူတရားဟောလို့ရှင်တဲ့ပဲအရှိရှိတိုင်းပဲနှုတ်တော်အတွက်စကားတိုင်းပဲဝိညာဉ်တော်သူ့ကိုလမ်းကြောင်းတဲ့တိုင်းပဲသူတရားဟောလို့ရှိတယ်ပီတာကတ်ဒရိုက်ကတရားမှာအဲ့ဒီမှာဘာဖြစ်လဲဆိုရင်သူတို့ရဲ့အမေရိကန်တမန်တော်အန်ဒရူးဝီလ်စံသွားမှာအမေဒီမှာတော့ဘယ်လိုမှဆိုအမေရိကန်တမန်တော်ဖြစ်တဲ့ဘယ်သူသွားမလဲဆိုလို့ချင်းအဲဘယ်လိုမှဆိုလို့ချင်းဒီမှာဖြစ်တဲ့အန်ဒရူးဂျက်ဆန်အန်ဒရူးဂျက်ဆန်ကသွားမှာဖြစ်တယ်အဲ့ခါမျိုးမှာဘော်ဒီဂတ်တွေနဲ့အန်ဒရူးဂျက်ဆန်ရဲ့ဘော်ဒီဂတ်တွေနဲ့မှာပီတာကတ်ဒရိုက်ကိုပြောတာပီတာကတ်ဒရိုက်ဓမ္မဆရာဒီနေ့သဘောပေါက်ဒီနေ့တမန်တော်ကိုတော်တိုင်းမလုပ်မလဲတရားလာနာမှာဖြစ်တယ်နော်ကျေးဇူးပြည့်ဘုံလိုဒီလိုစွမဟောနဲ့နော်ရိုးရိုးရှင်းရှင်းနဲ့အေးအေးဆေးဟောတော့ Okay okay ဆိုအောင်ပြောနော်ဘော်ဒီကတ်တွေလည်းများများများနေတော့တို့တချို့ကလည်းလာပြန်ပြောသတိထားပြီးတော့အေးငါ့ကိုလာပြီးသူများတွေတော်တော်များများပြောပြီးမိဘလာပြောချင်တာတော့ဆိုတမတလာမှမဟုတ်လားအေးဟုတ်တယ်ကျေးဇူးပြည့်နော်သတိထားနော်ဟိုဒီလေချက်ပြောမြည်နော်ရှင်းရှင်းလေး to the point ဘာညာနဲ့နော်အေးလေးဘာညာပြောပါလို့ပြောကြမှာ Okay ဆိုမှပြောင်းဟောပေါ်လဲဆက်လဲဆက်အောင်အဲဒီလိုပဲအဲတမရလည်းလာထိုင်တဲ့ခါမျိုးမှာဘာဖြစ်လဲတမရကိုလည်းမျိုးထိုးပြီးတော့နော်တမရကိုလာပြီး and you got dry တဲ့ခင်ဗျားပြောတာနော် if youခမရနောင်တမရဘူးခမရဖယားရဲ့ပြည့်ညတ်တော်ကိုမလိုက်ဘူးဆိုလို့ချင်းတမရကလည်းညှို့ထိုးပြောနေတော့ခမရနောင်တမရဘူးခမရဖယားရဲ့ပြည့်ညတ်တော်မလိုက်ဘူးဆိုခမရလည်းငရဲသွားမယ်အဲ့လိုဟောတာပေါ့အပေါ်လူတွေပြောထားရဲ့ဇန်းနဲ့ပြောထားရဲ့ဇန်းနဲ့ကွာအခါမျိုးမှာတမရတွေထပြီးချီကျူးတယ်ခဏလေးနေပါအောင်ဆိုလူတွေပြောလဲဆိုသူလိုမျိုးလူရှိလို့တဲ့ကဘာကြီးကစိတ်စားမသိမှာတဲ့အရန်ချီကျူးတယ်ကွာတဲ့မင်းတို့လည်းမျိုးဟောတဲ့ပုဂ္ဂိုလ်ရှိရတဲ့ကြောင့်ကဘာကြီးကချိန်စာမသိတာအရင်လေးစားတယ်တဲ့မှန်တယ်တဲ့ငါလည်းတောင်းတမရဘူးငါလည်းဖယားပြည့်တော့မလိုက်ဘူးဆိုငါလည်းပဲသွားမှာလို့မရဲသွားမှာပဲတဲ့ stop ရတော့နော်နော်စဉ်းစားပါစဉ်းစားပါဒါကဒါနောက်ဆုံးကြားချင်းဖြစ်ဖြစ်နေမှာနော်ပါတယ်တာဟောပြီးအချိန်မေးတင်နိုင်တယ်เนาะဟုတ်တယ်เนาะကျေးဇူးပြုတာနောက်ဆုံးပြင်ဖြစ်နေမယ်เนาะ Who are you? ဘယ်လောက်တူဘယ်လောက်တူ What are you doing here? အဲ့တော့ကျွန်တော်တို့ဒီမှာအဲ့တော့နှုတ်နဲ့ဒီကနေ့နှုတ်တော်အတွက်စကားနဲ့ကျွန်တော်တို့ကဘာဖြစ်လဲဆိုရင်ကျွန်တော်တို့ဘာဖြစ်လဲဘဝကိုသွားခြင်းတဲ့ခါမျိုးမှာဖျားတယ်ဒီနှုတ်တော်အတွက်စကားဒီဘဝမှာဘာတွေပြောနေတာတော့ဘဝဘာဖြစ်လို့မပြုတ်ပြင်နိုင်တာတို့ဘာဖြစ်လို့မပြောင်းလဲနိုင်တာတို့ဆိုရအရာကိုပြန်လည်စဉ်းစားဖို့တကယ်အဲ့တော့ကျွန်တော်ရွေးချယ်ထားတဲ့ဂျမ်းပိုက်လေးတစ်ခုရှိပါတယ်တောလျာဂျမ်းအခန်းကြီး21အခန်းငယ်4ရဲ့နေမှာ9ဖြစ်ပါတယ်အတောလျာဂျမ်းအခန်းကြီး20နေမှာ1အခန်းငယ်ဘယ်လောက်တို့4ရဲ့နေမှာ9ဖြစ်ပါတယ်အဲ့တော့ညီငယ်4ရဲ့နေမှာဖတ်ပေးမယ်ကြည့်ကြည့်ဒါမှဂျမ်းသားမှာပါခဲ့တော့အားရပါရနေနော်နှလုံးသွင်းပြီးတော့ဘဝမှာဒီဂျမ်းစာတွေဘယ်လိုပြောနေလဲဆိုတဲ့အရာလေးကိုနားဆင်ကြည့်ပါဦးနားထောင်ပြပါဦးတော်လေအချက်ဆန်ကြီးနဲ့ဆက်တဲ့ဖန်ငယ်လေးမှာခိုးကြည့်ခေါ်ရတော်မှာဆက်ရဲအေရိုပီကိုဝိုင်းချင်တာအေရိုပီကလမ်းကိုခြိတော်ကြစဉ်
အသွားခတ်သောကြောင့်လူများတို့သည်စိတ်အားလျော့ကြ၍သင်သည်ငါတို့ကိုဤတော၌တည်စေခြင်းကဧကရိယပြည်မှအဘဲကြောင့်ဆောင်ခဲ့သည်တည်းမုံမရှိရေလည်းမရှိဤပေါ်ပြတ်သောစားစရာကိုလည်းငါတို့သည်အလွန်ရွှန်ရှား၏ယောရှာဤဟုဘုရားသခင်နှင့်မောရှေကိုဆန့်ကျင်သက်ပြု၍ဆိုကြ၏ထိုအခါသာမရများသည်ဣသရေလအမျိုးသားတို့ကိုမိမွေများကိုစေလက်တော်မူ၍လူများတို့သည်အကိုက်ခံရသဖြင့်ဒီကြ၏ထို့ကြောင့်လူများတို့သည်မောရှေတံသို့လာ၍အကျွန်ုပ်တို့သည်သာမရများနှင့်ကိုရောကိုဆန့်ကျင်သက်ပြောဆို၍ဖြစ်မှာပါ၏သာမရများသည်မွေများကိုအကျွန်ုပ်တို့မှပယ်ရှားတော်မူကြောင်းပယ်ရှားတော်မူမည်အကြောင်းဆုတောင်းပါဟုပြောလေမောရှိသည်လူများဟုဆုတောင်း၏သာဝတ်ပြားကလည်းမိမွေရုပ်ကိုလုပ်၍တိုင်ပေါ်မှမြောက်ထားတော့အကိုက်ခံသောသူတိုင်းကြည့်ရှုလေအသက်ချမ်းသာရလိမ့်မည်ဟုမောရှိအားမိန့်တော်မူသည့်တိုင်းမောရှိသည်ခြေဝါဖြင့်မွေကိုလုပ်၍တိုင်ပေါ်မှနောက်ချပြီလေမွေကြိုက်သောသူမည်သည်ကခြေဝါမွေကိုကြည့်ရှုသောအခါအသက်ချမ်းသာရကြ၏ဒီဒီကဘုရားသခင်နှုတ်တော်တော်မူ၏နာမည်ရှားသွားလားဘုရားဘုန်းကြီးကပြောလိုက်နာရှားလားလို့မရဘူးချစ်ပြီခမန်းတို့ဘာမွေကြိုက်တော့နဲ့ခမန်းတို့ဘာမွေကြိုက်တော့လုံးလုံးစရဘလုံးပွဲမွေကြိုက်ဘလုံးပွဲမွေကြိုက်နှလုံးထီကြိုက်တယ်တောင်းလုံးထီကြိုက်တယ်အရိုက်ကြိုက်တယ်ဆေးကြိုက်တယ်ပျော်ပါကြိုက်ခမလို့ဘာမွေကြိုက်ကြိုက်တဲ့မွေကိုကြည့်တယ်ဟုတ်တယ်နော်ကို့ဘာမွေကြိုက်တာတော့မြဲဘာမွေကြိုက်တာတော့ကြိုက်တဲ့မွေကိုကြည့်တယ်ဘာမွေကြိုက်တာတော့အသက်ရှင်ကြီးချမ်းသာမဖြစ်မလဲရနိုင်မယ်ဘာမွေကြိုက်တာတော့ဆမ်ဟောတော့ခင်ဗျဘာမွေကြိုက်လဲစဉ်းစားရဘာမွေကြိုက်လဲလို့အများကြီးပဲလေကြိုက်တဲ့မွေအများကြီးပဲလေကြိုက်တဲ့မွေအများကြီးပဲဟုတ်တယ်ဒါကြောင့်လို့ please stop yes အမနောက်တော့စကားတွေအရှံပဲဘဝမကြားနေပြီးတော့ဘာဖြစ်လို့မပြောင်းလဲနေရလို့မစဉ်းစားလို့နှလုံးမသွေးလို့နားရလို့အဲ့လိုဖြစ်နေတာဘာမွေကြိုက်တာတော့ဟုတ်တယ်ဘာမွေကြိုက်တယ် look at the serpent and live ကိုယ်ကြိုက်သောမွေကိုကြည့် and live အသက်ရှင်ပါတဲ့လာတော်လေအကြအခန်းကြီးအဲ20နှစ်မှာတိအခန်းငယ်400နဲ့ဘလောက်လဲကိုဒါကြောင့်မို့ကျွန်တော်တို့ကပြားတကယ်လူမျိုးတော်တွေဘယ်သွားနေရလို့ promise land သွားနာကြားရင်နဲ့ not season နဲ့ပြီကိုသွားနေတာကြားရင်နဲ့ not season နဲ့ပြီကိုဘုရားတကယ်ပို့ဆောင်နေတာတကယ်လိုက်တော့တကယ်လွတ်လပ်တော့ freedom မရဘဲနဲ့ဘာကြိုက်တယ်လို့ဆိုမွေကြိုက်သေးကြတယ်ညင်းယူကြတယ်မောရှေဘာဖြစ်တယ်ပြောတယ်ဘုရားသခင်ဘာဖြစ်တယ်ညာဖြစ်တယ်နဲ့ပြောကြတယ်အဲ့ဒါကြောင့်မလို့သူတို့အဲ့ဒီမွေကြိုက်တယ်အဲ့ဒါကြောင့်မလို့သူတို့ဘာဖြစ်ကြလို့သေကြရတယ်မောရှေဘုရားကိုလည်းပြင်မမိပြီအလိုမင်းကိုလည်းပြင်မမိပြီဘုရားကိုအတနာခံပေးပါဦးဘာလို့ဘာလို့ရမှာလဲဘုရားသခင်ကပြောတယ်အဲဘယ်လိုပေါ့မချေးနဲ့ဘာဖြစ်လဲမွေလုပ်ပြီးသူတို့ဘာလို့ခိုင်းလဲကြည်ခိုင်းကြည်လို့ချင်းသူတို့ဘာဖြစ်ကြမလဲအသက်ရှင်တာကို့ဘာမွေကြိုက်တော့ကြည်ကြကို့ဘာမွေကြိုက်လဲကြည်ကြဒီဖုန်ကြီးလဲနောင်နာမြိုင်ငယ်သွားမှာပဲနော်ဘုရားပြညာမလိုက်လို့ကျွန်တော်နာသွားမှာပဲနော်ဟိုတမရတယ်မဟုတ်ဘူးနော်တခါမှဓမ္မတိုက်နော်ဓမ္မတိုက်တဲ့ခါမျိုးမှာဓမ္မဆိုတည်တဲ့တိုင်းပဲနော်အဲရှိတဲ့ပြဆိုးစားကုန်တော့ရှိတဲ့ဥစားတော်ဥတော်တော်မလုံးနဲ့ပေးသွားမယ်ဘာဖြစ်လဲလားဖြစ်တယ်လေအဲ့ဘောကြီးကဘာပြန်ပြောရမှာတော့ရလိမ့်မယ်စောင့်နေတယ်ဘယ်နှခါပြန်သေးပေးရမလဲတဲ့ပစ္စည်းနဲ့နဲ့မှအထိမခံဘူးတဲ့ဘယ်လိုပြောလို့ရလိမ့်မယ်စောင့်နေတယ်ဘယ်နှခါပြန်သေးပေးရမတော့ဘူးတဲ့ရလိမ့်မယ်ပစ္စည်းစောင့်နေတယ်ခင်ဗျားတို့အဲ့လိုပြောနေကြတယ်လောကထဲမှာသေဘောပဲစီပစ္စည်းဥစ္စာပိုင်ဆိုင်ပြီးတာပဲစီဝါဖြစ်ပြီးတာပဲဘယ်နှခါပြန်သေးပေးရမတော့ဘူးနာစီချုံစို့တော့ကိုယ့်ရဲ့ဂုံဖြစ်ဆေးခုဒီဂျုံနဲ့ပဲပြန်ပြောဒီမူတာပဲပြန်လာစိုက်တာပဲဆေးရုံကလည်းပြန်ဆေးလာလည်းပဲပြန်စိုက်လာတော့ဒါပဲပြန်စိုက်လာတာပဲဘယ်နှခါပြန်သေးပေးရမလို့ငါပြစ်စီဥစ္စာလာမထီနဲ့အသက်နဲ့လဲလိုက်ပါနော်ဓမ္မတော်လန့်နေရပါလား
ဘာငွေကြိုက်တာတော့ခုနကကိုလိုပြန်ရင်ပြောဘာငွေအသက်ပေးတာတော့ဘာပြောရွှင်ကြီးပေးတာတော့ညိတ်တချင်းပေးတာတော့ပစ္စည်းဥစ္စာလားကတော့လို့ဒီပတိကနေ့တမချမ်းသာခုနတော်လျာချမ်းခန်းကြီး27ခန်းငယ်၄ရက်နေမှာကိုယ်မှာကျွန်တော်တို့ကပြောနေတယ် Look upon the bloody things that they bitten you ခမောက်ကိုကိုက်တော့ခမောက်ကိုတဲ့ wounded you ခမောက်ကိုဒဏ်ရာရစေတော့အရာကိုပြန်ကြည့်ပါတဲ့ Find the courage to look upon ဒီကနေ့တော့ဘောရစကားနေပြောတယ် Find the courage to look upon ငါ့ကိုဘာကိုက်တာတော့ငါ့ကိုဘာရာကဒဏ်ရာဖြစ်စေတာတော့ Have the courage တတိရှိစမ်းပါအဘိရှိရမဒီကနေ့အရက်ကကြိုက်လာကျေးဇူးပြုအကုန်ရှေ့မှာထွက်လာစမ်းပါကျွန်တော်အရက်ဒီနေ့ဖြတ်တယ်ဒီနေ့မပြောတော့ဘူးမပြောပါတော့ဘူးမကဲတော့ဘူးဒီနေ့လောင်စားမလောက်တော့ဘူးကိုယ်ကြိုက်တော့ငွေကိုကြီးလိုက်တယ် Have the courage find the courage you look upon ကြီးလိုက်စမ်းပါပြောင်းလိုက်ပြလိုက်နှုတ်တော်တဲ့စကားနဲ့ဘဝနဲ့ Sometimes we suffer from decision to remain victim တချို့လူတွေငွေကြိုက်သောသူတွေအကုန်လုံးကမိုးဆက်ကိုသွားပြောတာမဟုတ်မိုးဆက်ကဲပါဦးငါတို့ငွေကြိုက်တယ်ဘာညာလူတိုင်းကသွားမပြောဘူးတချို့သောသူတွေကဖြစ်တာတို့သွားပြောတာမိုးဆက်ကဲပါဦးငါတို့ငွေကြိုက်လို့သင်ရမယ်မိငိုလည်းပြင်းမမိတယ်ဖခင်ကလည်းပြင်းမမိတယ်အကုန်လုံးကမိုးဆက်ကိုသွားမပြောဘူး They remain as a victim ဘယ်အနေနဲ့ပဲနေရလို့တစ္ဆကအနေနဲ့ပဲနေနေလားအေးငါဒီဘဝဘာရေတမားပဲနော်ရေတမားဆိုတော့ရေတမားပေါ့နော်ဘာဖြစ်နေမှာနော်ဘာလို့လုပ်ရမှာနော်ဒီကောင်ငါဖေလည်းရေတမားနေနော်ငါလည်းရေတမားပေါ့နော်ဟုတ်လား Not to remain as a victim တကားစတစားခံနေနဲ့မနေဖို့အတုံးတော့ခံနေနဲ့မနေဖို့အဲ့လိုမျိုးဆုံးပြချက်မချဖို့တတိရှိပြီဒီကနေ့ကျွန်တော်တို့ကအဲ့လိုမျိုး victim တစားခံနေနဲ့မထူတော့ဘာငွေကြိုက်မှတော့ဘာဖြစ်ရတော့မလဲတေဖို့ပဲဆောက်တော့မှာပေါ့နော်တေဖို့ပဲဆောက်တော့မှာပေါ့လားလူဟာတင်ချလို့မတွက်ပါနဲ့တင်းတင်းတပေါင်းနေဒီကနေ့လူဟာဒီကနေ့နှစ်ဖြစ်ပြမျက်ခံသုံးဖြစ်လို့ရပါတယ်ဒီကနေ့ရတမဘောမျက်ခံယဟာနာဖြစ်လို့ရပါလေယဟာနာကဆရာပြောတယ်ငါမလုပ်ဘူးတဲ့ပြတခုမှမရှိဘူးလေယဟာနာကဆရာပြောတယ်ငါမလုပ်ဘူးတဲ့ပြတခုမှမရှိဘူးဘာဖြစ်냐ဘာဖြစ်냐ယဟာနာဖြစ်ပါလေပါလေ Point to me as a victim ဘာလို့ဒဇဂာနေနဲ့နေမှာတော့ခရစ်တော်ဖျားရှာမကယ်နိုင်လို့လားကျွန်တော်ပြောရမကယ်နိုင်လို့လားမမြင်ဆန်းကြည့်မဲနဲ့နှုတ်တော့နှလုံးသားထဲမှာမထိုင်မဲနဲ့ဒါမှမဟုတ်တချို့ကတမှာဖြစ်တာလဲဆို spend time our lives blaming oh တော့ငါတို့ကဟိုးမဆိုအီဂျစ်မှာဆိုရင်စက်တုံပြူစားရတယ်စက်တုံနေစားရတယ်အဒီလမ်းမှာအဲတင်းတိုင်းမရှိလို့လားအီဂျစ်မှာတင်းတိုင်းမရှိလို့ခေါ်လာလားငါတို့ကမဆိုအသားစားရဒီမှာအသားမရှိဘူးဟိုမှာပေါမုံစားရဒီမှာပေါမုံမရှိဘူးဘာဖြစ်လိုက်တာဖြစ်တယ်အမြဲတမ်းဘဝမှာဘာဖြစ်ကြလဲညင်းညူကြတယ်ညင်းညူတဲ့ငွေကြိုက်တယ်အကွာလည်းမရှိဘူးလူကလည်းကြက်သေးတယ်ဘွာလည်းဖြစ်သေးတယ်ဘာလည်းဖြစ်သေးတယ်ယုံကြည်သောသူအတွက်ဘာပဲဖြစ်ဖြစ်အများကြီးကြီးစရာပဲယုံကြည်သောသူအတွက်ဘာပဲဖြစ်ဖြစ်အကုန်လုံးအကောင်ချီးမွမ်းထောက်ပြနာပြုစရာကြီးတိုင်းပဲ Praise the Lord လို့ပဲအမြဲအော်တယ်ယုံကြည်သောသူအတွက်မယုံကြည်သောသူအတွက်ဘာပဲဖြစ်ဖြစ်တော့မှ They have reason to complain ညင်းညူစရာထောင်နဲ့တောင်းနဲ့ချီပါဖြစ်လေရှိဒါကြောင့်မလို့ပါတီတည်ကြလဲအဲ့လိုမျိုးတွေနောက်တစ်ခုတဲ့ဆက်ပီတီဆက်ပီတီကိုကိုကိုပါတီကြလဲတနာကြငါတို့ကဂျွန်နေငါတို့ကအိုးအစ်ချစ်ကလည်းမလာကြတယ်အခုငွေကြိုက်လို့တည်ကြတော့မယ်အေးငွေကြိုက်လို့တည်ကြတော့မယ်နင်းလည်းကြိုက်တာလားအေးငါလည်းကြိုက်တာပဲအဲ့တော့မထူးပါဘူးနင်းတည်ပြီငါတည်မှာပဲငါတည်ပြီနင်းတည်မှာပဲပေါ့နော်အေးဆိုဆက်ပီတီကိတင်ရှင်မရှိဘူးလို့လမ်းမရှိဘူးလို့ညှော်လင်းချက်မရှိဘူးလို့ဒါကြောင့်လူကိုမုန်းပြီးတဲ့ခါမျိုးမှာဆဲတဲ့ခါမျိုးမှာလူကိုပြစ်စက်လက်ခံပြောတဲ့ခါမျိုးမှာဟိုဗမာလူဆဲတဲ့ဆဲကြီးတွေကမတိရောက်ဘူးတဲ့ဘယ်လိုဆဲတာအဆိုးဆုံးလဲ You are hopeless You are hopeless လို့ပြောတာအဲ့ဆဲကားဆဲတဲ့တည်းမှာအဆောကားဆုံးတော့ဗာဖြစ်တာလေဆဲချင်းဖြစ် I am not hopeless I am not hopeless The Lord is with me ဖျားချင်ငါနဲ့တူရှိတယ်တပြတ်တည်းငါနဲ့တူရှိတယ်ငါမွေကဲလို့ချင်မွေကိုကြည့်ဘုရားငါ့ကိုအထင်ပေးထားတယ်ဘုရားငါ့ကိုထောက်ပေါက်ပေးထားတယ် why sabbity ဘာဖြစ်လို့ကိုကိုကိုမတနာနေရတော့ဘာဖြစ်လို့ကိုကိုကိုကြည်နာတော့ခမကတင်ရှင်လားကျွန်တော်တို့ကကျွန်တော်တို့ကိုကိုကျွန်တော်တို့မကယ်နိုင်လို့တားတော့ဘုရားမိုးကောင်းကြီးရတယ်ဘာလို့လာတော့ဆေးလာတာကျွန်တော်တို့ကကျွန်တော်တို့ကိုကျွန်တော်ကန်တိုင်းသူဆေးလာစရာ
နာဘူးဆိုသူ့လို့သူ့လို့ကိုယ့်လို့ကိုယ်လို့လေ why separate နောက်တစ်ချဲတယ်ကျွန်တော်တို့က choose to live bitter life ဘယ်တလဲခါသီးရရ Moses ဒီမှာပြန်မလဲစက်တုံပြူဒီမှာစက်တုံပြီးပြန်မလဲကျုံခါလာမှလည်းတော့စက်တုံပြူစက်တုံပြီးလေးစားရတယ်ဒီမှာမင်းကမတို့တည်ဖို့ခေါ်လာတာအရန်ခါသီးရအရန်ခါသီးကြတယ်ကျေးဇူးတော်ကိုကျေးဇူးတော်မှမသိဘူးကျေးဇူးတော်ကိုကျေးဇူးတော်မှမသိသူတို့ကဘယ်ကိုဖြတ်ရမလဲတိတ်ကနာရကိုဖြတ်ပြီးမှဘယ်ရောက်တာလို့ promise land ကိုရောက်ကနာရကိုဖြတ်ပြီးမှဘုရားသခင်ကတိထားတဲ့ဘယ်ကိုရောက်လဲပြီးတော်ကိုရောက်တာကျွန်တော်တို့အခုဘယ်ဖြတ်နေရတော့ခန္ဓာရကိုဖြတ်နေတယ်ခန္ဓာရကိုဖြတ်နေတယ်ခန္ဓာရကိုဖြတ်နေတယ်ဘာလို့ခါသီးနေရတော့ဟဲ့ဘာလို့ခါသီးနေရတော့လူငယ်လေးတယောက်ကအိန္ဒိယနိုင်ငံတော့ဒီဘောဖြစ်ခဲ့တယ်ခေါင်းဆောင်ကြီးဖြစ်ခဲ့တယ်မဟာဓမ္မခန္ဒီနဲ့တိမဟာဓမ္မခန္ဒီနဲ့တွေ့ရတဲ့ကမျိုးမှာမဟာဓမ္မခန္ဒီရဲ့လူငယ်လေးချစ်တဲ့ကမျိုးမှာဟေးတာလေးအော်မင်းလည်းကျိုးအစင်းနဲ့ရံမဲ့လှလာပဲဘာဖြစ်တယ်လားဖြစ်တယ်မင်းဘောကကြီးလိုက်ဘာလို့မာလို့အော်ကျွန်တော်စာရင်းအားကြီးတင်ပါအာ very good very good အာမင်းကျွန်တော်စာရင်းအားကြီးတင်ပါ very good very good စာရင်းတင်ပြီးဘာလို့မာလို့ဆိုကျွန်တော်ပတ်စံရှာမှာမိုက်တယ်မိုက်တယ်ပတ်စံရှာပြီးဘာလို့မာလို့ဆိုမိမယူမော very good မိမယူပြီးဘာလို့မာလို့ကလေးအများကြီးမွေးမယ်အော်ကောင်းပါကောင်းကလေးအများကြီးမွေးပြီးဘာလို့မာလို့ဆိုပျော်မယ်အင်းစင်းနေမယ်ပျော်ပြီးဘာလို့မာလို့ဆိုတငယ်ပြန်မယ် okay very good တငယ်ပြန်ပြီးဘာလို့မာလို့ဆိုတင်မယ်တဲ့တဲ့ပြီးပါလို့မာလို့ဆိုမိုးကောင်းရင်သွားမှာဂန္ဒီယဂန္ဒီယပြန်ပြောသားပြန်ပြောသားဆိုတော့ဘာလို့မာလို့ဘာလို့မာလို့စားတင်လေဘာသာရှာမယ်မိမကြီးနဲ့ဒီတိုင်းဝေးမယ်တော့တော့ကမ်းမနေမယ်တငယ်ပြာမယ်နေမယ်တည်ပြီးပဲသွားမလို့မင်းပြောတဲ့တည်းမှာဖယားတရားဘယ်နှလုံးပါတယ်လဲငါပါရိုက်ရလို့ပါရမဂန္ဒီယဖယားပြားတော့တလုံးမှမပါဘဲနဲ့တည်ပြီးတော့ပဲသွားကျင်တာတော့ကောင်းပါပြီ။ငါပါရိုက်ရလို့မာရမကန်ဒီယာပဲသွားမှာ။ကန္နယာဖြတ်။ကန္နယာဖြတ်။ promise နဲ့ရောက်ဖို့။ promise နဲ့ရောက်ဖို့။ကိုယ်ပေးစားမယ်ရလို့ရှိတယ်။ဘာလို့ခါသီးနေရတော့လဲ။တချို့လို့တဲ့ကျွန်တော်တို့က embrace our life ကျွန်တော်တို့ရဲ့ဘဝကို embrace our life without judgment တရားစီမဆုံးဖြတ်ပါဘူး။ပြမစင်ဆုံးပြပါမယ် embrace our life ချင်းစုတော်ပဲချင်းစုတော်ပဲသူ့လာနေရသူ့အရှိနေစုဖျားတည်းကလူတိုင်းကိုတန်မိုးရှိရှိနဲ့ဖန်ဆင်းထားပေးရအကုန်လုံးကိုတန်မိုးရှိရှိနဲ့အကုန်လုံးကိုကဲတင်တာတယောက်မကြံကဲတင်တာတယောက်မကြံချစ်တာ embrace your life without judgment ဘာမှဆုံးဖြတ်စီဘာမှမလုပ်နဲ့ဒါမို့ဒီကနေ့ကျွန်တော်တို့ကဘာကိုပြန်ကြည့်အောင်လဲဒီနှုတ်ကပတော်နဲ့ဘဝမှာကျွန်တော်တို့ရဲ့ဘဝကိုပြန်ကြည့်နှုတ်ကပတော်ဘယ်ညာမှာရှိနေလဲဒီကနေ့နှုတ်ကပတော်ငါ့ကိုဘာပြောနေလဲငါ့ကိုဘယ်လိုစိန်ခေါ်နေလဲပြန်လဲကြည့်ဖို့တယ်ဘာဖြစ်လာလဲလူအားနေတယ်ဒါကြောင့်မလို့နည်းနည်းလေးကျွန်တော်စဉ်းစားပါနည်းနည်းလေးစဉ်းစားရအောင်ရအောင်ကျေးဇူးတင်အများကြီးပဲရှိရတဲ့ကကျွန်တော်တို့ချစ်လုံးလုံးလို့ရန်ကုန်မြို့မှာလူတွေတလောက်များတဲ့ထဲကနေပြီးပါကျွန်တော်တို့ကူမဲ့ဘာဖြစ်လာလဲမင်းချဲဒီလိုစဉ်းစားခွင့်ပေးရနော်ဘုကောင်းရင်မရှိကျွန်တော်ဒါမျိုးတွေခွင့်မနေဘူးနော်ဒါမျိုးလည်းမဟုတ်ဘူးနော်နော်ဟုတ်လားဘုရားကျေးဇူးတင်တယ်နော်သူ့၌ကျွန်တော်အသက်ရှင်တယ်လို့ကျွန်တော်လိမ်မာနေသူ့၌သူ့ရဲ့တရားတော်ကကျွန်တော်ကိုလိမ်မာခိုင်းတယ်သူ့ရဲ့တရားတော်ကကျွန်တော်လမ်းညွန်ပေးတယ်စဉ်းစားပါကျွန်တော်ဘောအသက်တာမှာဘလို့နေတိုင်းအသက်ရှင်ရခဏလူတွေမွေးကြိုက်ကြပြန်ကြည့်ဖို့အတွက်ပြောနေတာကို့ဘာမွေးကြိုက်လဲကို့ဘာမွေးကြိုက်လဲကို့ဘူးလိုက်တဲ့မွေးကိုကြည့်ပြန်လဲပြီးကျွန်တော်တို့ဘာဖြစ်နေကြအောင်လဲအသက်ရှင်နိုင်ကြလိမ့်မယ်โอเคဒါလေးနဲ့ဒီနောက်ကျမ်းမိုက်လေးတစ်ခုတောင်ကူးပြောင်းသွားမယ်အဲ့တော့ကူးပြောင်းမသွားခင်မှာဒီမှာเนาะနောက်တစ်ခုစဉ်းစားကြလေးရှိတယ်ဒီမှာဆိုဘာဖြစ်လဲဆိုရင်ပေါ်ရှန်ပိုးရဲ့เนาะဒီပေါ်ရှန်နိုင်ငံရဲ့ဒီကဗျာဆရာကြီးပေါ့เนาะကဗျာဆရာသူ့နာမည်ကဘာလို့လဲဆိုလို့ချင်းအဲရူမီကွေမိုရူမီကွေမိုပါရှန်ကွေးမဲ့ပွဲနော်အဲပါရှန်နိုင်ငံရဲ့တကယ်ကဗလာဆရာကြီးပေါ့နော်အဲသူကတိညာမှာတိညာမှာပဲဖြစ်တယ်သူရဲ့ palace မှာသူရဲ့နန်းတော်မှာသူကအိတ်နေအိတ်နေတဲ့ခါမျိုးမှာနော်သူရဲ့နန်းတော်မှာဒီပါရှန်အဲ room ကိုပွေးမှုကအိတ်နေတဲ့ခါမျိုးမှာသူရဲ့ညမှာအိတ်နေတဲ့ခါ palace မှာသူရဲ့နန်းတော်မှာအိတ်နေတဲ့ခါမျိုးမှာအဲလူတယောက်ကနေသူ့ရဲ့ခန်းထဲဝဲလာလူတယောက်ကသူ့ရဲ့အိတ်ခန်းထဲဝဲလာပြီးလာနှိုးတော့ဟောသူ့အိတ် palace အိတ်ခန်းတကားပိတ်တာလူဘယ်လိုဝဲလာလဲမသိဘူးသူ့ကိုလာနှိုးတဲ့ခါပြန်သွားတာပဲHey, who are you? Me, but you don't. Me, but you don't. Me, I come here. I am Lucifer. Oh, me and Lucifer.
မင်းဘာလို့မလာအောင်လို့ပြောတဲ့ခါမျိုးမှာငါတဲ့အခုငိုနေပြီတဲ့မင်းကမနေ့မြတ်တာဆိုဖို့အချိန်တန်းနေပြီတဲ့အခုမြတ်တာမဆိုဘဲနဲ့မင်းကဘာဖြစ်နေရတော့ဆက်အိတ်နေလို့တဲ့ငါမနေ့မြတ်တာဆိုဖို့ဘာဖြစ်ရတော့လာနှိုးတာတဲ့ဘယ်သူကတော့အဲ့သူ့ရဲ့အဖြစ်အပျက်ကြောင့်ရေးထားတဲ့ပုံကြီးကအဲ့လိုရပ်ထားပြီးတော့ What do you think about this story မင်းဒီပုံကြီးနဲ့ပတ်သက်လို့ဘယ်လိုထင်လဲဟဲ့ရီမိုရူမီပါပဲလေခွေးမွာနော်ရရှမ်ပူရကအိမ်အိမ်ရနော်ပဲလေးစမအိမ်နဲ့ကြပြရှာကြီးဘသူကလာနှိုးကဝဲလာတော့လူစီပါဝဲလာလန့်သွားတာအာနဲ့နှိုးလိုက်ပါမင်းဘသူတော့အမ်လူစီပါမင်းမလို့ချင်တာတော့ပြောတယ်မင်းမနေ့မြစ်တာဆိုလို့အချိန်တန်ပြီတဲ့မင်းထတော့တယ်မင်းအိမ်ပြီလို့ငါမဖြစ်တာတော့ you are still asleep တဲ့ It's time now to say your morning prayers. I never let me go there. And I said, "Oh, yeah, you should go. Yeah, be like, come here. What do you do? What do you think about this story? Come on, dear. Come here. Let's go to the blue train. Blue train. Oh, just now, so Lucifer. Oh, just now, grandfather, my old daughter, Tisha. Hold on.ကျွန်တော်ရဲ့အဖိုးလည်းမဟုတ်ကျွန်တော်အဖေလည်းမဟုတ်အဲ့တော့ဒုက္ခကံပြီးတော့မောင်နီပြဲဆိုဖို့လာနှုတ်မာတော့မဟုတ်တာပါဖြစ်တော့ဖေးချာတဲ့နော်နှဆိုးစီရမကောင်းတဲ့နေရာသွားပြီးတော့ဘာညှော်နေရဘာညှော်နေမောင်နီပြဲတိုင်ပြီးပြန်တော့လို့ပြောရတာဟိုအိမ်မှာမိမနဲ့ကလေးတွေညှော်နေပြီး7နိုင်7နိုင်ထိုးပြီးကာရာအိုကေကမပြန်သေးဘူးလားလာပြောမယ်ထင်လို့လားခမဒီလိုဆက်တောင်းလို့ကျင်တော့အသေးကင်စာတွေပါနေတာတွေဖြစ်တော့မှာပဲပြန်တော့လို့နတ်ဆိုလာပြောမထင်လားဟိုအသေးဆေးတွေအများကြီးပဲရှိတာပဲဟိုမှာကြော်ညာထားတာပဲတောက်ပြီးဆေးတောက်လိုက်ပျောက်တာပေါ့ဟုတ်လားဘာပျောက်တာလို့လူပါပျောက်ပေါ့ကြီးပြီနတ်တော့အခုကျွန်တော်ဒီနှုတ်ကပတော်နဲ့ဘဝလို့ပြောတဲ့ခါမျိုးမှာအခုဇက်လိုက်ပျောက်ပြောင်းဝင်လာပြီနှုတ်ကပတော်နဲ့ဘဝနှုတ်ကပတော်ကြောင်းလဲပြောင်းရင်းနဲ့ဘဝကြောင်းလဲပြောင်းရင်းနဲ့ဘယ်သူထဝင်လာပြီလဲဆေးတန်လူစီဖာဝင်လာနတ်ဆိုဝင်那是我的那个那个啊别来比较那我觉得比如说没对我觉得像欧尼亚某宝啊你也讲到旁边就能先别说那边不能没有地方骗钱的呢那我觉得那都买水了带来的骗马术所以比如说骗别刀马马的那就是靠对什么骗那就告诉你那不是骗马的你还是骗马的那么骗我的骗的就是骗刀马的那所以这个骗点哪种情况那都是这样的然后那你也能把骗别呢哎那都是这样买不骗的骗别马的呢ဆရာကအခန်းကြီး7ကအခန်းကြီးတန်းငယ်တင်မဆုံးတဲ့ဒီကနေ30မိနစ်ဒီဖတ်မှာတိတ်မလန့်ပါနဲ့ဈာဖြတ်ဖတ်ပါမှာ။နားရားနေမှာဆုလို့အခေါ်ခံတော်သူတို့နဲ့သိုးတော်သူပေါင်းတို့ဒီနားထောင်ခြင်းကအထံတော်တို့ချက်ကပ်ပြီးဖြစ်ပြီ။ဘာမေးဆဲနဲ့ကျမ်းမြူဆရာတို့ကဤသူဒီသိုးတော်သူတို့ကိုလက်ခံ၍သူတို့နဲ့အတူစားပါပြီကားဟုကဲရဲ့အဖြစ်တင်ကြ၏။တို့ကဥပမာစကားကိုမိတ္တောမူဒီကသင်တို့တွင်တစုံတစ်ယောက်သောသူ၌တိုးတရားရှိ၍တိုးတကောင်ပြောက်လေ96កောင်သောတိုးတို့ကိုတော်တွင်ထားခဲ့ပြီးမှကြောက်သောတိုးတကောင်ကိုမတွေ့မီတိုင်အောင်ကြွား၍မရှာဘဲနေမည်လောတွေ့ပြီးလေဝမ်းမြောက်သောစိတ်ဖြင့်ပခုံးပေါ်မှတင်ထမ်း၍မိမိအိမ်သို့ရောက်သောအခါအစွေခင်မအိမ်ကြီးချင်းများကိုခေါ်၍ပြောက်သောသိုးကိုငါတွေ့ပြီငါနှင့်အတူဝမ်းမြောက်ကြလောမူဆိုတတ်သည်မဟုတ်လော Okay ဒီတိအောင်ကြားမှုရနော်ဒီတမန်ကျမ်းကခဏခဏမဖြစ်လို့ကြားမှုရနော်ဒါပေမဲ့ဒီကနေ့တမန်ကျမ်းကိုအနှစ်အပြည့်ဖွင့်တဲ့လူဟာထူးထူးဆန်းဆန်းလေးနဲ့ဒီပဲဖွင့်ထားပေးတာဖြစ်တယ်အဲ့တော့ကျွန်တော်ဒီမှာဇာတ်လမ်း၃ခုတွေ့လိမ့်မယ်နော် story ၃ခုတွေ့လိမ့်မယ်ဒီတန်လူကာအခန်းကြီး15အခန်းငယ်1ကနေဘလောက်တော့30မှာ2ပါဖြစ်ပါတယ်အခုတက်ကနေ4လောက်ထီအောင်ပဲရောက်ပါသေးတယ်။နောက်တော့ကြည့်ရအောင်မျိုးမှာအဲ့တော့အလူတယောက်မှာသိုးဘယ်လောက်ရှိတော့တရားရှိတယ်ဘာဖြစ်တော့တော့အကောင်ပြောက်သွားတယ်ပြောက်သွားခါမျိုးမှာသိုးသက်9ကောင်ကိုဘာဖြစ်ကြလဲထားခဲ့တယ်ပြောက်သက်9ကောင်ကိုဆက်တွေ့တဲ့ခါမျိုးမှာမကုန်းပေါ်မှာတင်ခဲ့တယ်တွေ့တဲ့ခါမျိုးမှာနရင်ပရင်ပိတ်ရိုက်ပြီးခေါ်လာခဲ့တာမဟုတ်ဘူးဟုတ်လားအလောက်တော်မဲ့ဖြစ်ရမှာဘာလဲတော့မခေါ်လာဘူးမကုန်းပေါ်မှာတင်ရင်ပြီးမှဘာဖြစ်ကြရတော့ခေါ်အဲ့ပြည့်ကမျိုးမမိတ်ဆွေအတိုင်းဝန်ကိုပြောတယ်ငါကိုယ်တော်တွေ့ပြီဆိုဘာဖြစ်ကြလဲပျော်ကြတယ်โอเคနံပါတ်1ဘာပြောက်တာတော့တလေးဆံပြောက်ဟုတ်တယ်နော်တလေးဆံပြောက်တလေးဆံပြောက်တလေးဆံပြောက်တဲ့အတွက်ကြောင့်မလို့ဘသူကလိုက်ရှာတော့လူကလိုက်ရှာသခင်ကလိုက်ရှာဘယ်မှာပြောက်တာတော့တော်တယ်မှာခင်ဗျားတို့ဘယ်မှာပြောက်ကြတယ်ညိုထဲမှာပြောက်လားအိမ်မှာပြောက်လားအမေတို့ဘယ်မှာပြောက်တော့ဘယ်မှာပြောက်တော့
တချို့အိမ်ပြင်မထွက်လို့လူ900ဆိုသေးတယ်အိမ်ထဲမှာပျောက်ဒီတော့ဘယ်မှာပျောက်လို့တော်ရဲမှာပျောက်ဒါကြောင့်မလို့ကြည်ပြည်တဲ့ပျောက်တယ်ဘယ်မှာပျောက်လို့အိမ်မှာပျောက်တယ်လားအပြင်မှာပျောက်တာလားဘဝထဲမှာပျောက်တာလားအိမ်ထဲမှာပျောက်တာလားဘဝရဲ့အပြင်ဘက်မှာပျောက်တာလားအတိုင်းဝိုင်းထဲမှာပျောက်တာလားခဏဘယ်မှာပျောက်တတ်လို့အိမ်မှနေအကောင်သားတကယ်ချင်းခေါ်လိုက်သွားတရွတ်တိုက်ပြန်လာအိမ်မှနေအကောင်သားပျက်စီးလာတဲ့ဘယ်မှာပျောက်တူစင်နာစင်နာလက်ဘယ်မှာပျောက်လဲလက်ဘယ်မှာပျောက်တော့လက်ဘယ်မှာပျောက်တော့လက်ဘယ်မှာပျောက်တော့ဟုတ်တယ်တလေးဆံပျောက်တယ်တလေးဆံပျောက်တယ်အဲကြောင့်တလေးဆံမသူမ reasoning ဆိုတော့အုံနောက်စင်ရင်တော့တရားမရှိဒါကြောင့်မလို့လူရောမဖြစ်ရတော့တရားတဘောင်းကြောင်လားတဘောင်းကြောင်လေတဘောင်းကြောင်လေတလေးဆံပျောက်တယ်တလေးဆံပျောက်တယ်သူ့မှာအုံနောက်မရှိဘူးမဆုံးဖြတ်တတ်ဘူးဒါကြောင့်မလို့ဘာဖြစ်တာလဲအဲဒီနာဘာရောက်ွက်တော့ဒါဘာဖြစ်လို့ညာဖြစ်လို့ ਨੇ ဟာဒါလှဲရမွေးပွားလားကာဘောအချစ်မိုင်းလားဘာသာသူ့မှာမေးတတ်ဘူးတောက်တဲ့နေရာမှာသူ့မှာမေးပဲနဲ့ဘာမှမလုပ်တာပဲသူပျောက်နေမှာပဲရှိတယ်ဆက်ပြီးဖတ်ကြည့်အောင်နောက်တစ်ခုဖတ်ကြည့်လေးလာကြည့်လေးလာကြည့်တော်နေမျိုးချောင်းမဲ့၍နောင်တရစရာအကြောင်းမရှိတော့သူ69ရောက်တော့၌ကောင်းငင်သားတို့သည်ဝမ်းမြောက်ခြင်းရှိသည့်ထက်နောင်တရသောလူဆိုးတစ်ယောက်၌တာ၍ဝမ်းမြောက်ခြင်းရှိကြသည်ဟုငါဆို၏ကျေးဇူးတင်လိုက်နော်အဲ့နှုတ်တော်တဲ့စကားနဲ့ကျေးဇူးတင်လိုက်ခမရအပြစ်တဲ့ဖြစ်ပြီးတော့ခမနောင်တရတဲ့တဖျားပြော်တယ်ခွန်အားယူပါโอเคဆက်ပြီးတနည်းကတစုံတစ်ယောက်သောမိမ၌မွေးဆဲသားရှိ၍တပြားပြောင်းနေစီမီကိုထုံး၍မတွေ့မီတိုင်အောင်တအိမ်လုံးကိုလှည့်၍စစ်စစ်မရှာဘဲနေပြီလောတွေ့ပြီလေအဆွေခင်ကအိမ်ကြီးချင်းမောက်ကိုခေါ်၍ပြောက်သောငွေကိုငါတွေ့ပြီငါနဲ့အတူဝမ်းမြောက်ကြလို့ဟုဆိုတတ်တယ်ဟုတ်လောတုံးမီတူငါဆိုဒီကဘုရားသခင်ကောင်းမြတ်မှန်တို့သည်နောင်တရသောလူဆိုးတစ်ယောက်၌ဝမ်းမြောက်ခြင်းရှိကြသည်ဟုမိတော်မူ၏โอเคဒီမှာမိမဘာပြောက်တော့ဘာသာငွေဆယ်ဆယ်ဆယ်ပွင့်ရှိတယ်ငွေပြားဆယ်ပြားရှိတယ်တပြားပါဖြစ်တော့ဘယ်မှာပြောက်တာလို့အိမ်မှာပြောက်တာခုနကဘယ်မှာပြောက်တာလို့သောပါအပြင်မှာပြောက်တာဒါတော့ခဏဘယ်မှာပြောက်တော့လို့မေးနေလားဒီဘာသာကဘယ်မှာပြောက်တော့အိမ်မှာပြောက်တာအခုဘာသာဆိုတာကပစ္စည်းခုနကတော့ဘာပြောက်တာလို့တလိမ့်ဆန်ပစ္စည်းပြောက်တယ်တလိမ့်ဆန်ပြောက်တယ်ပစ္စည်းကတမဒီမာကျွန်တော်ဒီမာဟဲ့လို့မပြောနိုင်ဘူးဒါတော့မလို့ဘသူကရှာတော့တဘာဝကြရဲလူကရှာရဲပစ္စည်းပြောက်တယ်ဘယ်မှာပြောက်တော့အိမ်မှာပြောက်တယ်ခေါနာတလေးဆံပြောက်တယ်ဘယ်မှာပြောက်တော့အပြင်မှာပြောက်တယ်ဘဝအပြင်မှာပြောက်တယ်တလေးဆံအုံတော့မရှိလို့ reason နဲ့မရှိလို့လူကရှာတယ်တဘာဝကြရဲပတ်ဆံပြောက်တယ်ဘယ်မှာပြောက်တော့အိမ်မှာပြောက်တယ်အတွင်းထဲမှာပြောက်တယ်ဘဝထဲမှာပြောက်တယ်ဘသူကပတ်ဆံပြောက်တယ်ကြောင့်ဘသူကရှာတော့လူအားရှာတွေ့တဲ့ခါမျိုးမှာဝမ်းတောက်ပြောင်းနေတယ်ခုနကနှစ်ပြောက်တော့နှမျိုးရှိပါဘူးเนาะဟုတ်တယ်เนาะပြောင်းနေနှမျိုးရှိပါเนาะအမတို့ဘယ်မှာပြောက်လို့အခုဘယ်မှာမပြောက်သေးဘူးဘယ်မှာပြောက်သေးအတင်းမှလည်းမပြောက်သေးအပြင်မှလည်းမပြောက်သေးအဲဆိုတော့ဒီနေ့ဆယ်တစ်ခုမှတင်ပြီးဖြောင်းလိုက်ပါထုံးပြီးတော့ပန်းနေပါလိမ့်နဲ့ပူဆော်ပေးရမှာတယ်ဟုတ်ပြီနောက်ဆက်နာနာတော့ကြည့်ပါဦးတပည့်မိတ်တော်မူဒီကတစုတယောက်တော်သူနဲ့သားနှစ်ယောက်ရှိသားငယ်သည်အဖတံတို့သွား၏အဖအကျွန်ုပ်ရထက်သောအမွေဥစ္စာကိုဝင်၍ပြီးပါဟုတောင်းပန်လေ။ဒါကဘာတောင်းလို့အမွေတောင်းလဲဆိုတော့ဗာမြတ်မှန်နေရတော့အမွေဆိုတေမရတဲ့ပစ္စည်းမအသက်ရှင်နေမှာအမွေပြီးတော့ဆိုတော့ဘာပြောရမှာလို့ခမရသင်းတေတော့လေအဖေမင်းတေတော့ဒါမှငါဘာရမလို့အမွေဆိုတေမပြီးတဲ့ပစ္စည်းကြောပုံကြည့်အမွေပြီးပါဆိုတော့အဖေဘာဖြစ်တော့လို့တေတော့လို့ပြောတာနဲ့အတူတူပဲဘလို့ဆိုးလဲဆိုတာကြည့်โอเคအဖပင်ဩစာများကိုဝေ၍တားတို့အားပေးလေ။ထို့နောက်များမှာတားငယ်သည်မိမိဩစာများကိုသိမ်းယူ၍ဝေးစားသောပြည်သို့သွားပြီလေ။ထိုပြည်မှာကာမဂုဏ်၌ကြွချူသောအဖြစ်ဩစာပြုတ်ကြည့်၍ရှိသမျှကုန်သောအခါထိုပြည်၌ကြီးစွာသောအစာကောင်းမွန်ခြင်းဖြစ်၏။ဘယ်ဟုထွက်သွားလို့အပြင်ကိုထွက်သွားအိမ်အပြင်ပဲထွက်သွားစပြောက်သွားပြီအပြင်ဘက်မှာပြောက်သွားအခုဘယ်သူပြောက်ပြီတော့လူပြောက်ပြီနော်ကြည့်ကြည့်ကြည့်နော်အခုကအတွင်းမှာလည်းပြည့်ပ
င်မာလည်းပျောက်တာတယ်ခုနကတလေးဆံပျောက်တယ်ပစ္စည်းပျောက်တာခုကဘာသူပျောက်တာတော့အိမ်မှာအဖေနဲ့နေရတော့ကျေးဇူးတော်လို့မထင်ပဲနဲ့အဲ့ကမျိုးမှာပါပြကအခုကအပြည့်ထွက်တယ်အဲ့ကမှာဒုက္ခရောက်တယ်ဆင်းရဲတယ်ဗာပြည့်တယ်ဗာပြည့်တယ်တွေ့ရတယ်အဲ့ကမျိုးမှာလူပျောက်နေတယ်အခုလူပျောက်တဲ့ကမျိုးမှာဘယ်လိုလုပ်လဲကြည်အဖေကဒီမှာလိုက်ရှာလိုက်မရှာလိုက်ကြည့်ကြအောင်သူဒီအလုံးဆင်းရဲခြင်းတို့ရောက်ရင်သူကဒီသားပျောက်ချက်လို့သွားပြီးအစေခံတယ်ဝတ်တို့ကိုကြောင်းစင်ခြင်းကသူတခင်ဒီတော်တို့ဆေလွတ်တဲ့ဖြစ်သူဒီဝတ်စားတတ်သောပဲတော့ကိုပဲစားခြင်းမတတ်ငတ်မို့ရတဲ့နေရာ၏အဘယ်သူများအစားကိုမကျွေးထိုအခါတတိယလည်းငါအခါဤအိမ်၌အခစားသောသူများတို့သည်ဘောရစွာစားရကြ၏ငါတို့ကဤပြည်၌တည်အောင်အနက်ခံရ၏ငါထား၍အဘထံသို့တော်ပြီထွေလားမပြောလေငါထားပြီးတော့ထွေလားရှမ်းဆောင်ဘာဘညာလက်တရားမဟုတ်ဘာဘဘူလက်လာတရားမဟုတ်ပဲနဲ့ကိုယ်စင်ကိုအဘဖြေပြီးတော့လူကောင်းဖြစ်အဖေကနေမှလာမချော်အမေကနေမှလာမချော်တငယ်ချင်းကမှလာချော်ဖို့အတွက်လက်ဆောင်နေဘုံကြီးကနေမှလာပါလဲမပြောဆရာတော်လည်းမပြောကာဒီနယ်လည်းမပြောကိုယ်စင်ကိုဖျားသည်ပြန်ဘာဖြစ်လို့လို့ဘာဖြစ်လို့လို့လူဖြစ်လို့လူဖြစ်လို့လူဖြစ်ချင်းနေပဲရောက်သွားလို့ခုနကကျွန်ဖြစ်တယ်တဲ့ဝက်ချောင်းရတယ်တဲ့ဝက်ချောင်းတဲ့ຢາတော့မစားကျင်တာတော့စားလို့မရဘူးတဲ့ဟိုမှာဆိုကျွန်နေမှာတော့စပယ်ရှယ်စားနေရတယ်ငါရအဖေအိမ်မှာကျွန်နေတော့စပယ်ရှယ်စားနေရတယ်ငါဒီမှာအဖေသားဖြစ်ပြီးငတ်သေးတော့မယ်ငါဘာလို့မလဲထားပြီးပါဖြစ်မလို့ပြန်မယ်အဖေကတော့ငောင်းအဖကတော့ငောင်းကျွန်တော်ဘာလို့မပြရလဲကောင်းရင်ကတော့ဘာဖြစ်လဲပြင်းမမ်းမိပါပြီလို့ပြောမယ်ကြည့်ပါဦးလူလူသူစားနေလူကြည့်ကြည့်အဖအကျွန်ုပ်ဒီဖျားတခင်ကိုတော့ကိုတော့ကိုတော့ဖြစ်မှာပါပြီယခုမှစ၍ကိုတော်ကြီးတာဝေးခေါ်ချင်းကိုမခံထိုက်ပါသူငါအရာ၌အကျွန်ုပ်ကိုထားတော်မူပါဟုငါပြောမိ၍အကြံရှိဒီနေ့ထား၍အဘထံသို့သွား၏သွား၍ဝေးသေးသောအခါအဘသည်သူ့ကိုမြင်လေတနာသောစိတ်ရှိသည်နှင့်ပြေးသွား၍သား၏လက်ဖြင့်ကိုကိုက်ဖက်လျက်နှမ်းရှုပ်၏သားကလည်းအဖအကျွန်ုပ်သည်ဘုရားသခင်ကို၎င်းကိုတော်ကို၎င်းဖြစ်မှာပါပြီယခုမှစ၍ကိုတော်၏သားဝင်ခေါ်ခြင်းကိုမခံထိုက်ပါဘူးဆိုရင်အဖကမျက်တော်ဝတ်လုံးကိုယူဖက်၍သူ့ကိုချုပ်ပြသူ၏လက်၌လက်စွပ်တစားကိုဆင်ပြခြေနှင်းကိုလည်းစီးစေကြစူအောင်ကျွေးသောနွားသည်ကိုယူ၍တက်ကြသို့ပြီးမှငါတို့သည်စားကြကုန်အံပြောင်းဝဲခြင်းကိုပြုကြပေါ်အံ့ငါသားသည်အထက်ကတည်းကယခုရှင်ပြန်၏အထက်ကပြောင်း၏ယခုပြည့်ပြန်၏ဟုအစီအပေါင်းတို့ကိုဆိုပြီးမှထိုသူအပေါင်းတို့သည်ပြောင်းဝဲခြင်းကိုပြုကြ၏โอเคခဏညညပြပြီပါနော်โอเคတော့အဖေကဘာဖြစ်လို့ပြန်လာကြိုးတယ်တားရောက်သွားတယ်နော်ဘာဖြစ်လို့လဲလူဖြစ်လို့ပြန်သွားတယ်သူမပြန်သွားခင်မှာသူတို့တဲ့သူ conversation လုပ်နေတယ်သူ့ဘဝအတဲမှာဝဲကြောင်းရတယ်ဆင်းရဲတယ်ငတ်တယ်ဝဲစားလဲစားတာမစားဘူးဒီတိုင်းနေလို့ချင်ပါဖြစ်တော့မှလဲတေတော့မှဆို recognition recognition ဒီတိုင်းဆက်နေလို့ချင်ဒီတိုင်းဆက်နေလို့ချင်ကျွန်တော်ရဲ့ဘဝပျက်စီးတော့မယ်ကျမရဲ့ဘဝပျက်စီးတော့မယ်ဒီတိုင်းဆက်နေလို့ချင် recognition အတိတရားဝင်ဖို့ကောင်းနေပြီဒါမို့ကျွန်တော်တရားအစမှာပြောတယ်ကောင်းငင်မှာရှိတဲ့အဖခမီးတော်ဗျာအသားတော်ဗျာတချင်တော်ဝင့်ချင်တော်ဗျာဒီကနေ့အရာပြောနေမှာပဲဘာလို့ကျွန်တော်တို့နောင်တရလို့ကျွန်တော်တို့နောင်နာရလို့ကောင်းငင်ကိုတော့အဖအဝယ်ကျွန်တော်ပြင်မမိပါဘူး။မုံလုံးတို့ဘာမှလာမပြောနဲ့။ဟိုဖက်ပြီးနန်းတယ်။အဝိဘကိုဝတ်ထိုင်တယ်။အော်ချင်းင်းကိုဝတ်ထိုင်တယ်။အင်ဂျီကို special ဝတ်ပေးတယ်။လက်စွပ်ကိုဝတ်ပေးတယ်။ဒါတွေအော်အဓိပ္ပာယ်တွေအများကြီးပဲရှိသေးတယ်။တားအရာဒူးကိုပြန်ပေးတယ်။တမီးအရာဒူးကိုပြန်ပေးတယ်။ပွဲအကြီးကျယ်ကျင့်ပါခိုင်းတယ်။ပွဲကြီးကျယ်ကျင့်ပါခိုင်း။ဒါမို့ကျွန်တော်တို့ကပြန်လဲပြီးဒီကနေ့ငါ့ရဲ့ဘဝအခြေမှာ recognition recognition ကိုရဘောကိုပြုတ်ပြင်ဖို့အတွက်ပြောင်းလဲဖို့အတွက်နောက်နှရဖို့အတွက်အရာပထမချက်က recognition ကိုကဘယ်မှာပြောက်လာတော့ကိုကအပြင်မှာပြောက်လာလားအတွင်းမှာပြောက်လာလားပစ္စည်းပြောက်လာရှာလာဒိဋ္ဌိရှိတယ်တိရစ္ဆာန်ပြောက်လာရှာလာဒိဋ္ဌိရှိတယ်ငါကလူရှာဖို့စောင့်နေဖို့မကောင်းဘူး conversion conviction ကိုရဒီမှာပြောရမှာဖြစ်လဲဆို recognition တို့ဝင်ရလည်းပုံကိုရပြောတယ်တခေစုတဲ့လောကကနေမှာမှခြေစားမှာတဲ့ဒီဘက်မှာတန်တဖက်ဒီဘက်မှာတန်တဖက်ခြေတော်မှာမဖြစ်တာတော့တန်တဖက်လောကကနေမှာညှုပ်မကြအောင်နော်ဘာလို့ညှုပ်မကြအောင်လဲဝင်ရလည်းပုံကိုရရေးတာ
တာနဲ့ရိုက်ထားလို့မပြောက်ကြတာမဟုတ်ဘူးတဲ့ခံယူချက်ကြောင့်မပြောက်ကြတာခံယူချက်ကြောင့်ငါလူတွေအားလုံးပဲသိမယ်ငါတို့ကိုကဲတင်ရင်ပေးမယ်အဲ့ခံယူချက်ကြောင့်တန်လေးဒီနားမှာတစ်ချက်ဒီနားမှာတစ်ချက်နဲ့ပြုတ်ကြလို့ကောင်းရဲ့စမ်းတဲ့ပြုတ်မကြဘူးတန်လေးရိုက်ထားလို့ပြုတ်ကြတာမဟုတ်ဘူးခံယူချက်ကြောင့်အဲ့လိုသိမှာအဲ့လိုရှင်မြတ်ထမြောက်ကြမှာအဲ့လိုကဲတင်ရင်မိုးကောင်းကြီးတကားကိုဖွင့်ပေးခြင်းတာဒါကိုနားလည်ဖို့အတွက် recognition လူဖြစ်တဲ့အသိပ္ပယပြီးတဲ့ခါမျိုးမှာ value one set ဒီကောင်ကအိမ်မှာဆိုလို့ချင်းကျိုးနေတောင်မှပဲ special စားရတယ်ဒီမှာအဖေရတာနဲ့ပြီးသေတော့မယ်ဟိုမှာကျိုးနေတောင်မှပဲဗျာရလို့ special စားရတယ်ဒီမှာအဖေရတာနဲ့သေတော့မယ် value one set ကိုကိုကိုတမောထားဖယားရဲ့တာသမီးThe Lord is with you. You are temple of the Holy Spirit. Come here, when you know, Pyaye. Bring my door. Value one set. Recognition. Absolutely. Inner purification. General, what you need? No daughter's garner. General, put in the media, Jane Kamuma. I'm a pony of your name. I'm a baby. I'm a man. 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 I'm a man.ဒါလေးစေပေါ့။နောက်နာလည်းပြန်လာပါ။အိုးတေဖို့မေးလို့နေတယ်။ဘာမှပြီမှဒီအသက်ရွယ်နဲ့တည်တဲ့လူသူမှမရှိသေးဘူး။အဲ့ဒါဘယ်သူကစကားပြောနေရလို့။ခုနကကျွန်တော်ရအဖိုးကစကားပြောတာ။ဒါဆိုကစကားပြောတာ။ဒါပြောလိမ့်မယ်နဲ့မှန်နေနဲ့။ချိန်ကြီးအများကြီးရှိသေးတယ်ပြောနေ။ဒါကြောင့်မလို့ inner purification ဒီနေ့ဒီချိန်ခါမှာပုဂ္ဂိုလ်ကို value one set ။ငါအဖေရတာ။ငါဘိမှန်တော့ငါဒီလိုမျိုးနဲ့စားတော့နေလို့ငါဒီလိုမျိုးနဲ့ဆွေးညီနေလို့ငါဒီလိုမျိုးလိုက်ဆိုင်နေနေလို့ငါဒီလိုမျိုးပျော်ပန်းနေလို့မတည်တယ်ဘူးမတည်တယ်ဘူးနှုတ်ကပတ်တော်နဲ့ဘဝဘလို့ဖြစ်မှာတော့ဘလို့ဖြစ်မှာတော့ inner purification ကိုယ်ကိုယ်ကိုပြန်လဲပြီးတော့ purify လုပ်ရမယ် whatever it is ဘာပဲဖြစ်ဖြစ်ကွာ I am stay his son တူတော်ပေါ်ကြည့်လားငါဘေးကိုရောက်စားခဲ့တယ်โอเคငါဘေးပြအမွေတောင်းခဲ့တယ်ငါပျော်ခဲ့တယ်ငါမလုပ်ဘူးတဲ့ဒီတခုမှမရှိဘူး whatever it is ဘာပဲဖြစ်ဖြစ် I am stay his son I will go back to my home အဘေးပြမလဲဘာပဲဖြစ်ဖြစ်ကွာပြမယ်တော့ပြန်ရအောင်နော် whatever it is လာစကားပြောတယ်ဘာပဲဖြစ်ဖြစ်ဖယားမခွလို့နိုင်တဲ့ဒီတခုမှမရှိဘူးဖယားမခွလို့နိုင်တဲ့ဒီတခုမှမရှိဘူး whatever it isWhatever it is, I am still his son. You are still his daughter. I will go back. Nga pyan me aingo. Nga pyan me. Aphe, jama jano so ga de. Chi lu myo aphe tamie phi, ata phi, amwe ba ni la alo sat san da ma lo. Jo tyao ne le sat san. Blu lu sat san nai ma lo. Aphe, God is love. Pya de kin ni. Chi chi phit de.ဘလို့တော့ကိုကြုံနေတဲ့ဆက်ခံရမှာတော့ထားနိုင်မှာတော့ကြည်ရမှာတော့ God is love God is love ဘယ်လိုကြည်ရမှာလဲဘယ်လိုထားရမှာ No no ရှိတာအကုန်ယူခဲ့လက်စွပ်ဆိုတာအမွေဖဏစီရတော့ခမဒီမှာတော့ဖဏမစီဘူးကိုယ်မမဟုတ်ဘူးမြင့်မြတ်တဲ့ညာမှာဖြစ်တယ်ကိုယ့်အိမ်ကိုယ်ဆိုဖဏချုပ်စားလို့လားကိုယ်ကိုပဲခဏစီးခိုင်းတာဘုန်းနဲ့ရှင်နဲ့နဲ့တိုင်နဲ့ဝခိုင်းတာကျုံနေဘုရှင်နဲ့နေတာနေလို့ရမလားအောင်မင်းကကျုံတယ်မျိုးပစားနေလို့ကျုံခံလို့ရမလားဘာကြမ်းလဲဆက်ဆုံခံမှာပေါ့တိတ်ခါကုန်အစင်တန်းကုန်ပြန်ပြီ whatever it is ဘာလို့ဖြစ်ဖြစ်မမေ့နဲ့နော်ဖယံမခွလို့နိုင်တဲ့တစ်ခုမှမရှိဘူးနော်ဖယံမခွလို့နိုင်တဲ့တစ်ခုမှမရှိဘူးနော် whatever it is you are still his daughter you are still his sonမမေ့နဲ့မမေ့နဲ့ပြန်သွားဖို့လိုအပ်တယ်ပြန်သွားဖို့လိုအပ်တယ်ဘာလို့ပြန်လဲပြီးတော့ခုနကကျွန်တော်ဒီသားလေးမိုက်တယ်ကျွန်တော်ရမ်းအချီကျူးတယ်သူတကယ်လူပီတာသူ့မှာစင်ကြီးလုံးတရားအပြည့်ဘာဖြစ်တော့ရှိလူတကယ်ပီတာသူ့မှာစင်ကြီးလုံးတရားအပြည့်ရှိတယ်ခုနကပစ္စည်းပြောက်တယ်လူရှာအမှန်တယ်သူ့ပြောက်တယ်တလိ္ဆာပြောက်လို့ရှာအရှာမခံဘူးအရှာမခံဘူးသူကဆယ်လူတော့နေနေနေစပါချီโอเคနေစပါချီဇာလန်လေးကြံလေးနဲ့ဇာလန်ကသာကြီးဒီတောင်ရကလာ၍တေအင်းတို့ရောက်တော့ခါကချင်းထီးမုတ်ချင်းအတန်ကိုကြားလေငယ်ရောင်တယောက်ကိုခေါ်၍အပေသို့သောအချင်းအရာလေးကိုမေး၏
ငယ်သားကတခင်ဤညီသည်ရောက်လာပါပြီ။ဘင်းနှင့်ကုံလွယ်ရှိသည်ကိုအဖားထွေသောကြောင့်စူအောင်ကျွေးသောတော်ကနောက်ကလေးကိုတတ်ပါပြီဆို၏။သားအကြီးသည်အမျက်ထွက်၍အိမ်သို့မဝင်မဲ့နေ၏။အဖားသည်သူ့စီသို့သွား၍ချောမော်ရ၏။ဟဲ့အိမ်မှာရှိတဲ့တော်ဘယ်မှာပြောက်လာလို့ကိုကြီးကအကိုကြီးကဘယ်မှာရှိပဲပြောက်လာလို့အိမ်မှာပြောင်းနေတာအိမ်နဲ့ပြန်မဝင်တော့ဘူးအိမ်မှာရှိပြီအိမ်နဲ့မပြောတော့ဘူးပြီးတော့ခဏလေးစကားပြောနေမယ်ကျွန်တော်ကြတော့ဘာဖြစ်လဲခမရရဲ့တားကြတော့ဟိုပြိပစာတွေနဲ့ဟိုဟာတွေနဲ့ဒီဟာတွေနဲ့ရှိပြပြပြအကုန်ဖြုံးတာကျွန်တော်ကြတိုးလေးတကောင်တော့ क्वे ချစ်ပါဖို့မပေဘူးအိမ်မှာနေတာအလကားပဲကျွန်တော်လည်းအပြစ်ပတ်ပြီးဖြုံးရင်ကောင်းတယ်အော်ဒီလောကကြီးဖိုးယောင်စားတဲ့လူတွေကိလေသာလုပ်တဲ့လူတွေတထေးဖြည့်လို့ပတ်ချိုတွေလက်ခူစားတွေစီးလို့အော်ငါမှာပြဖရားကနေတရားနဲ့နေတာငါပြအောင်တော့ကောက်ရှာမရှိဘူးဘာထူးလို့ငါလည်းဒါတွေအကုန်လုံးပြစ်ပြီးတော့လောက်ရင်ကောင်းတယ်ဘယ်မှာပြောက်တော့အိမ်မှာပြောက်အောင်မလားအိမ်မှာရှိတယ်ဆိုတော့ကျေးဇူးတော်ကိုမချီးမွမ်းတော့ဘူးလားဖရားနဲ့ရှိတယ်ဆိုတော့ကျေးဇူးတော်ကိုမချီးမွမ်းတော့ဘူးလားရဟန္တာမှာဘရစ်ဂျစ်ကစိတ်ပူတတ်စိတ်ပူတတ်ကသူ့ရဲ့သားတယ်လေမိုက်ကန်းလို့စိတ်ပူတယ်တကယ်ဆိုအမြဲတမ်းချူပါယူပြပြီး Bridget never forget I am your creator Bridget မမေ့နဲ့ငါမင်းရဲ့ fashion ရှင် Bridget မမေ့နဲ့ငါဘယ်လိုငါ fashion ရှင်မင်းရဲ့ fashion ရှင်မဟုတ်မင်းပူရင်ပူမမေ့နဲ့ငါ fashion ရှင်မမေ့မမေ့ဖယားနဲ့အတူနေရတာဘာလို့လဲလို့ညာနာစင်တော့မဆပ်ပွားရတဲ့တကယ်ဆိုအကြောင်းရေးတကယ်ဆိုအကြောင်းရေးတဲ့ခါမျိုးတဲရမှာလဲဝေါ်ကတ်တန်ရဲ့တကယ်ဆိုနဲ့ချူပါယူပြတယ်သောမတ်မင်းငါအကြောင်းလေးအဲ့လိုမျိုးလေးရေးတယ်တော့သူတွေတိအောင်လို့ပြောပြတယ်ကျေးဇူးအများကြီးတင်တယ်တကယ်ဆိုရန်သာစင်တော့မဆပ်ပွားနေစမသောမတ်မင်းဘာလို့ခြင်းလုံးပြောတယ်သောမတ်မင်းဘာလို့ခြင်းလုံးငါမင်းကိုဘာပေးရမလဲပြောတဲ့ခါမျိုးမှာကျွန်တော်ကိုတော်ရှိပြီဘာမလို့ခြင်းဟုတ်လားကိုတော်ရှိနေအမလို့ကောင်းလေးနဲ့ကောင်းလေးနဲ့ကောင်းမလေးနဲ့အိမ်တော်ပြုတ်ဖို့အတွက်နောက်ဆုံးချိန်လေးစကားပြောတယ်ကောင်းလေးကပြောတော့ပေါ့ဒါမှမြေခွက်တစ်ခွက်ရှိတယ်ဒါမှအိမ်ရှိတယ်ကားလည်းရှိတယ်ပတ်စံတော်တော်များများလည်းဘန်ကောက်မှာဘန်ပါဘန်တိုင်းမှာဆူတာပြီးပြီးဘာညာလည်းကောင်းလေးကကောင်းမလေးသူယူမဲ့ကောင်းမလေးကိုကြွားတော့ပေါ့နော်အဲ့ဒါကောင်းမလေးကနင်ပါရှိတယ်တဲ့ဘာမှမရှိဘူးငါဘာမှရှိစာလည်းမလိုဘူးတဲ့နင်ရှိတယ်တဲ့ငါဘာမှရှိစာဘာသူရှိတော့နင်ငါရောက်ကြလေနင်ရှိတယ်ဟာနင်ရှိတော့ချင်းကျန်တဲ့ပြေလေးဘာတွေမှဖြစ်မလို့ငါရှိတယ်လေဒါပဲလေဘာဘာရှိကြမလို့ဘယ်သူရှိတော့နင်းရှိတယ်အဲ့ပြောစားပြောနိုင်လားခင်ဗျားတို့ဟမ်ခင်ဗျားတို့ပြောနိုင်လားပြောနိုင်ဖယားရှိတယ်လေဖယားရှိတယ်လေဒီသားကြီးရဲ့အပြစ်သားကြီးရဲ့အာနဲ့ချက်နည်းနည်းချင်းပြန်ဆောင်ဖတ်ပြလိုက်သားကြီးကလည်းအကျွန်ုပ်ဒီကာလတာရှင်စွာအဖိုင်းအစီကိုခံပါပြီ။ဒါပြီဒါပြဖိနဲ့ကွန်တက်နေ။အဖိုင်းအလိုမူတခါမှမလုံရှိပါ။အင်းသို့တော်လည်းအကျွန်ုပ်ဒီအဆွေတို့ရဲ့အတူပြုံမြင့်ခြင်းကိုပြုစေခြင်းကအဖသည်စိတ်ကလေးတစ်ကောင်ကိုမှတခါမှမပေး။ဒီဟာသာမိမတို့နဲ့ပေါင်းဖော်၍မိမိဥစ္စာကိုဖြုံးသောဤသားငယ်ရောက်လာသောအခါမှာအဖသည်စုအောင်ကျွေးတော်နွားကလေးကိုတက်ပြီးတကားမှုဆို၏အဖကလည်းငါသာသင်သည်ငါချံမှာအစင်နေ၏ငါ၏ဥစ္စာရှိသမျှပင်သင်၏ဥစ္စာဖြစ်၏တွေ့လားသင်၏ညီမူကအထက်ကပြီယခုရှင်းပြ၏အထက်ကပြောင်း၏ယခုပြင်ပြ၏ထို့ကြောင့်ပျော်မွေ့ဝမ်းမြောက်စရာအကြောင်းရှိအဘဆိုသည်ဟုမိတ္တမူ၏ဒီတိသာဖျားသခင်ရဲ့ဘုရားတော်ကိုဒီတမချားဆောင်ဆက်ဖတ်ကြည့်တဲ့ခါမျိုးမှာလေတာကြီးကအိမ်ထဲဝင်လာလဲမဝင်လာလဲမပြီးတော့မပါတော့နောက်ချက်တာနောက်တစ်ခုဖြစ်သွားနော်တာကြီးကအိမ်ထဲအခုအိမ်ပြန်ပါနော်အိမ်ပြန်ပါအခုအနာကခင်ဆိုးကဇလားအလိုဆုံးသွားတာကြီးအိမ်ထဲဝင်ပြီးတော့ဟောတာငါညီပွားမင်းဝါကမ်ကြိုးစိုးနေဘာဖြစ်လဲအေးခွတ်လွတ်တယ်ဘာမှမပြောအဲ့လိုနဲ့ပဲတခင်ဆိုးကသူ့ရဲ့အဖေရဲ့ဆုံးမဇာနဲ့ငါသားရဲ့မင်းကအိမ်မှာနေတာပဲအဖေရှိတဲ့ယာတွေကမင်းရှိတဲ့ယာတွေပဲဘာဖြစ်လဲနားပြတော့ဘာဆူဆုံးသွားအဲ့ဒီအကတားကြီးကအိမ်ထဲဝင်တယ်လို့ဝင်လာမဝင်လာလည်းမသိဘူးအဲ့လိုမဝင်လည်းပဲပြီးသွားလာလည်းမသိဘူးခင်ဗျားတို့ကျွန်တော်တို့ဘယ်အချိန်နေမှာတော့ဘယ်အချိန်နေမှာလဲဘာလုပ်နေကြ Please stop no stop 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 Who are you
嗯，我等对伊啊，信他吗？信他吗？第二阿皮也是说的干一点的，将就的阿干一点的，苦嘛嘛包。所有的大伯妈嘞，将就的也是的，是卡的老嘛阿干一点阿舅母的苦嘛嘛包。都打击你嘞，收进了收了都不好包，收了收大把的。哎妈嘞，阿皮阿舅母的苦嘛，简单也收的，那的苦嘛嘛包。哎呀，真老路阿路期待。พยาอะไรมีจันทร์รู้ชิม God is love พยาดีแค่ชิมชิมสุพยานเลยพี่รอจันทร์รู้ดีแค่นี้เส้นสาวูบับชิมเลยนะสุเชิงแตงนี่บีบชิดเลยอพยานเลยพี่จันทร์รู้บับชิมเลยนะต้องตับบูบับชิมเลยเชิงแตงนี่บับชิมอันสุน้องสุนี่เนี่ยเราเลยเว็บชิบชิบเราหนุ่มสุรุชิมไปจ้าวันนี้ไหมส่งรวมส่งตัวจะจำไม่ได้คุชิบาร์เลยอะไรบาร์เลยสุรุชิมตายว่าข้างนี้สังอาข้างเกติการบับเราดูชิအဲ့ဒါမှမကျွန်တော်ကျမ်းပိုက်လေးတစ်ပိုက်ပဲယူချင်တာဖြစ်တယ်။တန်ရောအခန်းကြီးဘလောက်တို့ဆန်သာအခန်းကြီးဘလောက်ကနေတို့တိတ်ကနေဘလောက်လဲ။ဘာဒီသဘေညွယ်ပြင်ဖြစ်ရင်သင်တို့ဒီအခန်းရဲ့ခက်တယ်ငါဖြစ် I am the vine you are the branches ဘာပြောလဲ I am the vine you are the branches ဘာဒီစင်မောင်းတော့သဘေညွယ်ပြင်ဖြစ်တယ်သင်တို့ဒီခြေတပြီအခန်း2000အခါ1000 2000 3000 3000တော့ဆိုသားမှာအားရချင်းကြားအာဒီစပင်းရယ်ဖြစ်တယ်တို့ဒီအာဒီနင်းနေစရာစုပ်စရာပချုပ်ချုပ်ဟုတ်လားအာဒီစပင်းရယ်ဖြစ်တယ်တင်းတို့ဒီနင်းနေပိုလေးနဲ့လာလေ I am the vine you are the branches I am the vine you are the branches ငါစပင်းရယ်ပင်မင်းဟာအကိုင်းအခက်လဲငါစပင်းရယ်ပင်ဖြစ်တယ်မင်းဟာအကိုင်းအခက်လဲငါစပင်းရယ်ပင်ဖြစ်တယ်မင်းဟာအကိုင်းအခက်လဲခြေပြေကျိမောင်းထောင်နဲ့ချီရာနဲ့ချီပေါ့စုံစားမှာတော့စုံငါဟာတော့ခိတော့ဖြာရှင်ပြောပြနေငါဟာစပြည့်နယ်ပြည့်ဖြစ်တယ်မင်းကပါလို့မင်းကအကန့်ရခက်လက်ငါဟာဘယ်သူလို့စပြည့်နယ်ပြည့်မင်းကပါလို့အကန့်ရခက်ဇာအကန့်ရခက်ဆိုတော့အပင်မရှိလို့ချင်းနေတိုင်းအသက်ရှင်လို့မရဘူးငါဟာစပြည့်နယ်ပြည့်မင်းကဘယ်သူလို့ဒါကြောင့်နံပါတ်1 inferiority complex inferiority complex inferior ဆိုတေးတိန်တယ်တေးတိန်complex ဝင်နေတယ်တေးတေးတယ်အာကျွန်တော်တို့ prison worship တွားတော့တွားကျင်တယ်မြို့ရဲ့တထေးတွေလာကြမှာထင်တယ်ငါတို့ကဘယ်ရတော့ဘာလို့ပါနေတော့စင်ရသားတွေဆိုတော့ prison worship တွားလို့ချင်းချက်ဆရာပဲเนาะဟိုငါတို့ကဘယ်ရက်ကငါတို့ကဘာဖြစ်တယ် infidelity complex တိမ်ငယ်တော့ complex ဝင်နေတယ်အတွေးခေါ်အယူဆနေထိုင်မှုရှိနေတယ်ခမဒီကြမိုက်ကိုမဲ့နေတယ်ဘာလို့ကြမိုက်ကငါသည်တင်းတော့ဒီဘာတိတ်ငယ်ရလို့ဟမ်ဘာတိတ်ငယ်ရလို့ခိတော့ဖြားရှင်အပင်ဘာတို့ကပါလေလို့အခက်ရခက်လေဘာတိတ်ငယ်ရတော့ဘာ inferiority complex ဝင်လာတော့ဘာ inferiority complex တိတ်ငယ်တော့ complex ခံစားတဲ့ဘာလို့ဝင်လာတော့ဘာကြောင့်လူတော်မတော်ရတော့ဘာကြောင့်အိမ်အပြင်မထွက်လာတော့ I am the vine ငါသတိနယ်ပြီမင်းတို့ကအကိုက်ခက်လေမင်းတို့ကငါ၌တီးလို့ချင်းညောင်များတော့အတိလေတီးမယ်မင်းတို့စင်မျိုးမတိနိုင်ဘူးဘောက်တိမ်ငဲနေရတော့ဘာလို့တိမ်ငဲနေရတော့ဘာလို့ infinity complex ဝင်လာဒါကြောင့်မလို့ကျွန်တော်တို့က identity crisis identity ကိုယ့်ရဲ့အရှိအဖြစ်ဘာဖြစ်တာလဲဘာဖြစ်ကြလဲတိမ်ငဲကြတိမ်ငဲကြကိုယ့်ရဲ့ပစ္စည်းကိုယ့်ရဲ့အုပ်စားကိုယ့်ရဲ့အကြီးချင်းကိုယ့်ရဲ့အလုပ်ရဘာတွေညာတွေဘာတွေညာတွေနဲ့ရှုပ်ရှက်ခံရှုပ်ရှက်ခံဒီချမ်းမိုက်ကိုမေ့ဒီချမ်းမိုက်ကိုလောကကြီးထဲမှာရင်ကော့သွားလို့ရတယ်။ဘာဖြစ်လို့လဲ။ကောင်းမြတ်မွန်ရရှိအောင်တော့ကျွန်တော်တို့ဤ I am the vine you are the branches ကောင်းမြတ်မွန်ရရှိအောင်တော့ကျွန်တော်တို့ဤအဖဟမ်အရမေးလေဘာဖြစ်နေကြ။ဘာဖြစ်ဘာဘာဖြစ်လို့တိမ်ငယ်ရတယ်။ဘာဖြစ်လို့လူတော်မတိုးတော့ဘာဖြစ်လို့တေပြစ်တော့တကားပိတ်နေရတယ်။ထွက်ခဲ့ကူစားလိုက် inner purification မိမိအတွင်းကိုစမ်းကြည့်လိုက်စေချောလိုက်ဖြူစင်လိုက်ပါတယ်နောက်တစ်ခုကတော့ကျွန်တော်တို့ဒီကြမ်းပိုက်ကိုကြားပြီးတဲ့ခါမျိုးမှာ superiority complex superiority ကျွန်တော်တို့ဆရာကပါကြီးတွေအဲငါတို့ကဆရာကပါကြီးတွေငါတို့ကဆရာကပါကြီးတွေ superiority complex ငါတို့ကဆရာကပါကြီးတွေမင်းတို့ကတော့မင်းတို့ဟိုဘက်ကတ
တော့ကြောက်ကွက်ကတာနော်မင်းတို့ please watch ဆိုခုံမလောက်ရရှေ့အောက်အရှင်းမှာထိုင်နော်ငါတို့ကမြို့ကလာတယ်ဆိုတော့အပြည့်ငါတို့ဘယ်မှာထိုင်မလို့ငါတို့အရှင်းခုံပေါ်မှာထိုင်မယ်နော်အေးစားလို့ချင်လဲငါတို့ဘာဖြစ်လဲအရင်စားမယ်နော်အေးချင်ရင်မင်းတို့စားဖို့မချင်မစားနဲ့ဟုတ်လားဟုတ်ပါဘူး superiority complex ကောင်းကင်ဘုံနဲ့ရှိတော်မူသောမင်းအဖေမဟုတ်ဘူးငါတို့ကြီးအဖေဟုတ်လားတခါတစ်ချိန်ကလူပဲတန်းပွဲလုပ်တယ်လူပဲတန်းပွဲလုပ်တဲ့ခါမျိုးမှာအဲတရောင်းသားတွေရောပညာမတတ်တဲ့လူတွေရောအကုန်ခေါ်တဲ့ခါမျိုးမှာတစ်ချိန်ကပြောတယ်မင်းတို့တရောင်းသားတွေမင်းတို့တန်းပွဲလုပ်တဲ့ခါမှာစာဘူးမှာကိုကြည့်လာပါပြအာဘာပဲပြောလို့ဘာလို့သူဆဲဆဲဆိုဘာလို့ပြောလို့ဆိုင်ရပြီးတော့ဆင်းရဲသားတွေတရောင်းသားတွေလည်းလာကြအဲခါမျိုးမှာဟိုကောင်တွေနဲ့အခန်းထဲလက်တွင်လက်တော့နောက်ဆုံးတွင်လို့ရှိရင်မင်းတို့နေတရောင်းသားတွေတဒါမှပြောတာပေါ့မင်းတို့ဘာဖြစ်လဲဟာပြောတာလည်းရက်ဆက်နော်သူလည်းခေါ်ကြွေးသေးတယ်မင်းတို့တန်းပွဲလည်းမစားဘူးမှာပဲအဲဆိုမင်းကမိတာဆိုပြီးစားရတယ်ဘာဖြစ်လို့ဟာဒီခဏစားလိုက်ဥပါဘာပဲပြောလို့ဒီခါလာတော့ညဘာမြစ်တာမှကျွန်တော်မြင်ရဘာကြောင့်မှမတက်ဘူးဘာမှမြစ်တာမှလွတ်ပြအဲ့ဆိုမရလည်းငါရှေ့ချပေးမယ်ဆိုဆိုအာဖာဒါဟူအာဒင်ဟဲပဲကောင်းကင်ဘုံနဲ့ရှိတော်မူသောကျွန်တော်ဆိုလို့ပြောတဲ့ခါမျိုးမှာလူတွေကဘယ်လိုလိုက်ဆွေးလဲအာဖာဒါဟူအာဒင်အာဖာဒါဟူအာဒင်ဟဲဗန်ဆိုလို့ပြောတဲ့ခါမျိုးမှာ your father who art in heaven ကောင်းကင်ဘုံနဲ့ရှိတော်မူသောမင်းအဖေဟဲ့ဘယ်လိုဆိုးနေရလို့တန်းဆိုလို့ပြောတာငါဘယ်လိုပြောနေရလို့ကောင်းကင်ဘုံနဲ့ရှိတော်မူသောကျွန်တော်တို့ဤဟာဆိုလို့ပြောတဲ့ခါမျိုးမှာကောင်းကင်ဘုံနဲ့ရှိတော်မူသောမင်းအဖေဘလို့ဖြစ်တာလို့ခမရကောင်းငင်မုံနဲ့ရှိတော်မူတော့ကျွန်တော်တို့ရဲ့အဖေဖြစ်တယ်ဆိုရင်ခမရကျွန်တော်တို့ကိုညီကိုလိုဆက်ဆံမှာအခုကျတရောင်းသားခွေးရီနွားရီလည်းပြောတာအဲ့ဆိုကောင်းငင်မုံနဲ့ရှိတော်မူတော့အဖသည်ခမရရဲ့အဖေပဲဖြစ်ရမယ်ကျွန်တော်တို့ရဲ့အဖေဖြစ်စရာအကြောင်းကိုဟုတ်တယ်ဘာစုပြီးလေးကွန်ပလက်စ်လဲသူလည်းအကန့်ရခဲ့လဲငါလည်းအကန့်ခဲ့လဲပဲ He is a vine we are the branches သူလည်းအပင်ရခိုင်းမယ်ငါလည်းအပင်ရခိုင်းမယ်အပေါ်မှာထွက်တာနဲ့အောက်မှာထွက်တာနဲ့အလယ်မှာထွက်တာပဲကွာတာပဲခိုင်းခြင်းတူတူပဲပါစူပီရီကွန်ပလိုက်စ်ဘာလူမျိုးကြီးဝါဒဘာလူမျိုးကြီးဝါဒဘာလို့အနိုင်ကျင့်တာဘလို့ပေါ်လစီတွေလို့အနိုင်ကျင့်တဲ့ပေါ်လစီတွေနဲ့အာနာရှိတိုင်းညီကောင်မောင်တို့ကတဝူးဒီတော့အဖေရဲ့တာသမီလို့မမြင်နိုင်ဘူးဖြစ်ဘာလို့ဖြစ်ကုန်တာလို့I am the vine, you are the branches. တချောင်းမျိုးကျွန်တော်တို့နောက်ဒီအကြမ်းမိုက်နေတဲ့နံပါတ်3ချက်လေးနဲ့ပဲနေဖို့ချုပ်ရအောင်အဲ့တော့ I am the vine, you are the branches. Centrality of God. Centrality of God. I am the Adi. စပြည့်နေပဲဖြစ်တယ်သင်တို့ဒီအကဲ Centrality ဆိုဘုရားကိုပဲဖြစ်တယ်လေ Profuse. Central. ကျွန်တော်တို့စပြည့်နေပြန်ရင်မချိုးလိုက်လို့ချင်းမဖြစ်တော့မလဲ။မဖြစ်တော့မလဲ။ဒီ gain မဖြစ်တော့မလဲ။တည်ပြီလေတည်ပြီလေ centrality of god centrality of ပေရဲ့ကိုတဏှာကြီးမြစ်တာဆိုရင်တဲ့ပေရဲ့တဏှာကြီးလောမြစ်တာဆိုလားဆိုလားပေရဲ့ကိုတဏှာကြီးလောမြစ်တာဆိုလို့ချင်းခမရတည်တဲ့နေ့မှာတဲ့မြစ်တာဆိုတဲ့အရာတွေကိုရာခိုင်နှုန်းချလို့ချင်း၄ရာခိုင်နှုန်းပဲရှိတယ်ပေရဲ့ကိုတဏှာကြီးမြစ်တာဆိုလို့ချင်းမပြတ်မကွက်ပဲနဲ့ခမရတည်တဲ့နေ့မှာခမရရဲ့သုံးတဲ့အချိန်တွေကိုပြန်ပြချတဲ့ခါမျိုးမှာခမရရဲ့အသက်တည်ရဲ့ဘယ်လောက်ပဲလို့လေးရာခိုင်နှုန်းပဲခမရပဲအတွက်သုံးလို့ဖရားအတွက်သုံးတယ်ပြီးတော့မိုးကောင်းငင်သွားခြင်းနဲ့လုံအောင်မှာအဲ့မှာဂန္ဒီရှိတဲ့တတိထားဟုတ်လားအဲ့ဒီမှာကောင်းငင်မှာဂန္ဒီရှိတဲ့တတိထား centrality of god centrality of god ပြုံးစမ်းပါဘယ်လောက်ချစ်စာကောင်းလဲဘယ်လိုမပြုံးနိုင်ရမလဲယုံကြည်ခြင်းနဲ့နှုတ်ကပတ်တော်ကပဝါထဲမဝင်လို့အပင်ကနေဖြတ်ထားလို့အတိမတိနိုင်ဘူးတည်နေတာခြောက်နေတာ centrality of god မရှိလို့ဘာမှ complex ဝင်တာအကြောင်းမရှိတင်းငယ်စားအကြောင်းလည်းမရှိအနိုင်ကျင့်စားအကြောင်းလည်းမရှိ tonight ကျွန်တော်တို့ကတည်တန်းကြတယ်နေထိုင်ကြတယ်ဘာဖြစ်ကြလဲကျွန်တော်တို့ကဘာဖြစ်ကြလဲအသက်ရှင်ကြအဖြစ်ဒါမှမဟုတ်ပြန်လဲပြီးတော့ကျွန်တော်တို့စဉ်းစားပါဦးကျွန်တော်ဘလို့နေထိုင်ရမလဲကျွန်တော်ဘလို့အသက်ရှင်ရမလဲဘလို့သွားလာရမလဲနောက်ဆုံးအနေနဲ့เนาะအဖြစ်ပဲဒီတစ်ခုနဲ့ပဲဆုံးရအောင်အဲ့တော့ဒီကျွန်တော်တို့ဒီဂျမန်နိုင်ငံမှာเนาะဆစ်ဆက်ချောင်းတစ်ချောင်းမှာတရက်မှာဆစ်ဆက်ချောင်းတစ်ချောင်းမှာဒီဂျမန်ဝတ္ထုတွေပါရင်းညာတွေရေးတဲ့တယောက်ကပညာရှင်အဲ့ဒီမှာဆစ်ဆက်ချောင်းတစ်ချောင်းကိုသွားပြီးတော့အခုဒီတောင်းတာဝတ္ထုရေးရှင်လို့ပါ
စစ်စစ်ကြောင်းမှာတဲခွင့်ပေးပါဆိုတော့အဲ့ဒီစစ်စစ်ကြောင်းကလည်းโอเคအတူအနေမှာစာရေးပြီးတော့ဝတ္ထုတွေရေးပြီးလူတွေကိုလူသားတွေကိုအချိုးပြုတ်နေတယ်ဆိုတော့โอเคပါလို့ပြောတယ်အဲ့ဒါနဲ့ဂျမားရဲ့ဝတ္ထုရေးတဲ့လူကလည်းအခန်းထဲမှာလာတယ်အဲဆိုဝတ္ထုစာအုပ်တွေပါနေတယ်ယူသွားတယ်ယူသွားပြီးလို့ချင်းအပြစ်မှာသွားတယ်တနေ့ကမီးနီးပဲညနေလောက်မှပြန်လာတယ်အကပြေတော့တရမနေ့ဆိုထွက်သွားတယ်အဲ့ခါမျိုးမှာသူ့အခန်းမှာအများကြီးပဲတန့်ရှင်းနေတာတွေ့တယ်ဘယ်သူလာတန့်ရှင်းတော့မှမသိဘူးဘယ်လိုလားတန်ရှင်းတော့မှမသိတည့်ရတယ်တော့သူအပြင်ထွက်သွားပြီဆိုအပြင်ထွက်သွားပြီပဲဆိုမှတန်ရှင်းလုပ်တဲ့လူကလာတန်ရှင်းသွားအဲ့ဒါသူအပြင်ထွက်သွားပြီမှတဏ္ဍာရီလောက်ကြာတဲ့ခါမျိုးမှာသူ့ရဲ့စာအုပ်တချို့လိုလို့ဆိုမှသူ့အခန်းကိုပြန်ပြေးလာတယ်အဲ့ခါမျိုးမှာတန်ရှင်းလုပ်တဲ့လူတယောက်နဲ့တွေ့တယ်ဘာလို့လဲဆိုအဲ့စစ်စဲတောင်းရဲ့စစ်စဲအသက်ကြီးဆုံးစစ်စဲအသက်က84နှစ်အသက်က84နှစ်ကျွန်တော်တို့ကြမ်းတက်တဲ့ခါမျိုးမှာအုံမုတ်ခွက်တွေပါမြင်မှုရနော်ဆက်ဆက်လေးပဲကုန်းပြီးတော့အဲ့ဒီအုံမုတ်ခွက်ဒီဘက်မှာတစ်ခုဒီဘက်မှာတစ်ခုနဲ့ဒီဒူးအောင်မှာအဝတ်စုံတစ်ခုဒီဒူးအောင်မှာဝတ်စုံတစ်ခုနဲ့ပါတိုက်ရတော့ကြမ်းတိုက်တာအဲ့ဆိုင်ရေးဆိုင်ရသူခောက်ပွင့်ပေါ်လဲအိုးဆိုအဲ့တဲ့84နှစ်ရှိတဲ့ဆက်ဆက်ကြီးကပါတိုက်တာတော့ကြမ်းတိုက်ဆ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 က်တလောက်လုံးကမလို့ပါဘူးဆက်ဆက်ချင်းမြတလောက်မလို့ပါနဲ့ချင်းသေးကြီးတလောက်လုံးကမလို့ပါဘူး sorry sorry ဆက်ဆက်တလောက်လုံးကမလို့ပါဘူးတလောက်လည်းမလို့ပါနဲ့ပြောတဲ့ခါမျိုးမှာအဲကြမ်းတိုက်ရင်းနဲ့မော့ရတလောက်မလို့တော့ဟုတ်လားဟမ်တလောက်မလုံးနဲ့ဘုပေါင်းကြီးတလောက်ဈေးပေါ်လာဘုပေါင်းကြီးတလောက်ဈေးပေါ်လာပေးစဝါရှစ်ဒီတလောက်ပြီးပါဦးနော်ခဏနေကျဲတော့နော်ငါကြထားတိုက်လည်းမသိဘူးကားတိုက်လည်းမသိဘူးကျဲတာကျဲဟုတ်လားဟုတ်လားဘုပေါင်းကြီးလည်းမရပါဘူးဟုတ်လားစဉ်းစားပါဘုပေါင်းကြီးအဲ့လောက်ဈေးမပေါ်နော်ပေးစဝါရှစ်တနားရေးလုတ်ပြရနဲ့ဟိုချီစံဘူးလက်ဘူးအမကမပေးလိုက်ဘူးနော်နဘူလကူအမခံကြောင်ပေးလိုက်ပေးနိုင်လေမုတ်ကုန်းငယ်တော့ဈေးမပေါ်ဘူးပြောကျင်နေရတာကျွန်တော်တို့ဖျားအတွက်ကြတော့ဘောတော်မှာဒါတွေဘာတွေအများကြီးပြောသွားနော်လက်ချက်တွေဘာတွေဓာတ်တွေလဲချိန်ပေးနိုင်တယ်ဖျားအတွက်ဘယ်လိုချိန်မပေးနိုင်တာလို့ In survive we are the branches မုတ်ကုန်းငယ်တော့ဈေးမပေါ်ဘူးနော်ဟောငါတလောက်ကြီးလုံနေငါတလောက်ချိုးချန်နေပြီပဲငါတလောက်နိနာခံနေပြီပဲရပါပြီတော်ပါမလုပ်ကြပါနဲ့လုပ်ကြပါသူဘလူးပဲဖြစ်ပြီเนาะအင်တန်အားတိုင်းနဲ့လာကြတဲ့အတွက်သူဘယ်ခြေသူတင်နေเนาะကျူးစားရအောင်ကျွန်တော်ကျူးစားရအောင်တော့နောက်တစ်လမှာဘလူးလို့ဆက်ပြီးကျွန်တော်တို့ဘလူးကူညီပေးနိုင်မလဲကျွန်တော်လည်းကူညီပေးခြင်းနဲ့ကျွန်တော်တို့လည်းဆူတောင်းပေးပါကျွန်တော်တို့လည်းခမတို့လည်းဆူတောင်းပေးမယ်နောက်လမှာပို့ပြီးတော့လည်းပါဖြစ်အောင်လည်းအစီအပြေအောင်လည်းကျွန်တော်တို့စဉ်းစားနေတယ်လုံမှာဖြစ်တဲ့ဆက်ပြီးတော့เนาะအကျိုးရှိတဲ့အရာလေးဖယားကိုပို့တည်တော့သူ့ရဲ့ဘုံတော်ဘုံတော်အတွက်အသက်ရှင်အောင်ကျွန်တော်တို့လည်းဒီလိုအချက်သေးသေးကနေပြီးတော့ယုံထွက်နေအောင်ဆက်လက်ပြီးဖယားရဲ့တချင်းတော်တွေကိုလည်းဘုံတော်တွေကိုလည်းဓမ္မတချင်းအားတည်းအေးကျူးနိုင်အောင်ကျွန်တော်တို့ဒါပထမဆုံးအခေါက်ဖြစ်တဲ့ကြောင့်လို့เนาะအခုမှနိုင်ပြီးတော့လူစုရတဲ့အဆင်ပဲရှိပါသေးတယ်เนาะဆိုအဆင်မပြေတာဒီအများကြီးပဲရှိတယ်ပျော့ပျော့လေးမဖြစ်အောင်လည်းအဲဆက်ကပ်ပူဇော်လိုက်ပါ Nothing to suffer Nothing to suffer ဒုက္ခခံစရာဘာမှမရှိဘူးဆိုရင် Nothing to offer ပူဇော်စရာဘာမှမရှိဘူး Something to suffer ဒုက္ခခံစားစရာနည်းနည်းရှိလို့ချင်း Something to ပူဇော်စရာနည်းနည်း Much to suffer Much to offer ကျွန်တော်ဒီတရားဟောရင်လည်းသိပါ Very good အရင်အကောင်းဆုံးသိခြင်းMuch to offer, much to offer. Nothing to suffer, nothing to offer. Bama dukkha maka, bama buzo jam shi. Nene li dukkha khane, nene buzo jam shi. Tu dwe miyayi khanzare, miyayi buzo jam shi. Plau kyo le, tu chit lo ku chit, tawe. So kita kana ali no, chana de nukubata gu na thong yin. Please stop.